ကန်တာကတော့မုဒိတာဝေဝိသဖွဲ့မှဖြစ်ပါတယ်ဘွယ်သူဘွယ်သားများလောကအကျိုးဓမ္မအကျိုးလွယ်ကူစွာဆောင်ရွက်နိုင်စေဖို့မေတ္တာပို့ပေးကြပါပြီးတော့သူတို့ရခဲ့တဲ့ကုသိုလ်များကိုလည်းပဲသူတို့နဲ့ထပ်တူရကြစေဖို့အမြတ်ပေးပေးပါတယ်ဆလာမ နမောတတ္တဘဂဝါတော အရဟတော သမ္မာသမ္ဗုဒ္ဓတ္တ နမောတတ္တဘဂဝါတော အရဟတော သမ္မာသမ္ဗုဒ္ဓတ္တ နမောတတ္တဘဂဝါတော အရဟတော သမ္မာသမ္ဗုဒ္ဓံသာအခုစနို့ကတိပဌာန်၄ပါးမှာ၃ပါးပြီးသွားပြီကျန်တာကဓမ္မနုပတ္တနာဓမ္မနုပတ္တနာဓမ္မလို့သိခြင်းနဲ့ဆိုရင်စနို့ခန္ဓာ၅ပါးကိုနားလည်ထားရတယ်ယောဝေဒနာသင်ညာဟုတ်မလားပြီးတော့သင်္ခါရပြီးတော့ဝိညာဉ်အဲဆိုရင်ရုပ်ကကာယဝေဒနာကဝေဒနာဝိညာဉ်ကစိတ်ဘာကြံလဲဆိုရင်သင်ညာသင်္ခါရအဲဆိုသင်္ခါရက50တဲ့တဲ့က52ပါးရှိတာ哦ဝေဒနာကတစ်ပါးတိတံထွက်သွားတယ်ဒါဆိုရင်မှတ်တာလဲဓမ္မပဲပြီးတော့ကျန်တဲ့အလုံး50လဲဓမ္မပဲဒါဆိုသတိရှိနေတာလဲဓမ္မပဲသတိထားမိတယ်နော်စတေတေ50ရှိရမလား50မှာဥစဉ်တို့တလုံးနှုတ်လိုက်တယ်ဝေဒနာတလုံးကတိတံဝေဒနာနုပတ္တနာသတိပဋ္ဌာန်အဲ့ဆိုရင်သင်ညာမှတ်တာနိုင်နာရဲနာရဲနာရဲလို့မှတ်တာလေဓမ္မပဲအဲ့ဆိုဓမ္မကိုမှတ်တဲ့နေရာမှာသူကအစင်းလေးတွေရှိတယ်နံပါတ်1တဲ့သူကနိဝရဏနဲ့မှတ်ရတယ်တဲ့နိဝရဏဆိုရင်5ပါးရှိတယ်ဝိတက်ဝိသရာပိတိဒုက္ခဧကတ္တ5လုံးကိုတတ်မြင်ပါကနိဝရဏပဲဟုတ်တယ်မလားအဲ့ဆိုရင်ကာမေစန္ဒနိဝရဏ1ဟုတ်ရမလားတကာမေစန္ဒနိဝရဏကာမအာယုံကတားမြင်မယ်တမတိမရအောင်သူတားမှလीဒါမဲ့တားမဲ့အရာကိုစဉ်းလို့သိထားရတယ်ဘာဖြစ်လို့သိရတာတော့ကာမေစန္ဒကမသိလို့မရဘူးကာမေစန္ဒဆိုလောဘအာယုံတစ်ခုကိုသူတားပြီဆိုရင်တရားထုတ်လို့မရတော့ဘူးတရားထုတ်လို့မရဘူးဆိုရင်တမတိမရတမတိမရရင်ပညာမပေါ်နိုင်ဘူးလေအဲ့ဒါနားလဲအောင်ဆိုရင်ဆိုတော့နံပါတ်1ကာမေစန္ဒနေဝရဏဖြစ်ရင်ဖြစ်တယ်လို့သိတဲ့အဲ့ဆိုရင်ဆိုကာမေစန္ဒဆိုတာဘာလဲကြိုက်နေတဲ့သဘာဝပြောတာတရားထုတ်ပြီဆိုရင်ကြိုက်တဲ့စိတ်တွေပေါ်တတ်တယ်သို့မဟုတ်အာယုံတွေပေါ်ရင်ပေါ်မယ်ဘာပေါ်ကြိုက်တာပေါ်အာယုံပေါ်အဲ့ဒါကာမေစန္ဒရှိတယ်လို့သိကာမေစန္ဒရှိလို့သိရင်ဘာကင်းသွားလဲကာမေစန္ဒနေဝရဏကိဘာပေါ်လာလဲငါလုံးမမိလားဟုတ်哦အားရစရာစိတ်ပိုင်းမှာသင်ခဲ့တာ哦ဒီမှာသင်တာမဟုတ်ဘူးလေဝိတေဝိစာရာပီတိသုခရသေးတယ်ဆိုဝိတေကဘာနေဝရဏလဲသီနာမိတ်တာသီနာမိတ်တာပိစာရကဝီစိဒါကြောင့်ရရလိုက်ဗျဟိုကတိုင်းပြောရမရဘူးပီတိကဗျာပါဒဒုက္ခကဩဒေသကိုကိုစပြီးတော့ကာမေစန္ဒ
အဲ့ဆိုရင်သူကဟိုဘက်ကနိဝရဏတားပြီဆိုတာ ਨੇ ဘာပေါ်လဲဆိုအဖြေရှိပြီသားကာမစ္ဆန္ဒနိဝရဏသဘာဝကကာမအာယုအတွေ့တွေများနေတာအတွေ့တွေများရင်များတယ်လို့သိတဲ့အတွေ့များတာသိပြီဆိုရတာဘာရှိတာလဲကြောင်းမြန်မြန်ကြည့်ဘာရှိတယ်သမာဓိရှိလို့သိတာသမာဓိမရှိရင်မသိဘူးဒါဆိုအတွေ့တွေများတာမျိုးမကြုံဘူးလားကြုံဘူးတယ်ဗျာတရားထိုင်လေဘလို့မကိုထိုင်လို့မရဘူးအော်အတွေးတွေရှောက်သွားဟိုရောက်ဒီရောက်နဲ့မြွေတွေ့တာအဲ့ဒါဘာကိုပြောတာလဲရှင်မျိုးဆိုရင်တမာတိမရှိဘူးလို့ပြောတာအဲ့ဆိုရင်ဖြစ်တာကိုသိလိုက်ရင်ဘာရှိလာလဲတမာတိရှိလာတာတတိထမိလားဒါဆိုကာမိစန္ဒနိဝရဏဥစ္စင်တို့သိရတယ်တဲ့ကာမိစန္ဒနိဝရဏရှိတယ်ဆိုရင်ကာမိစန္ဒနိဝရဏရှိတယ်လို့သိရှင်မျိုးဆိုရင်အတွေးတွေရောက်ရခန့်နေတယ်ရောက်ရခန့်နေလို့သိတဲ့ဒါပရမတ်တဆင့်ဒါကာမိစန္ဒမရှိဘူးစင်ကာမိစန္ဒမရှိဘူးလို့သိဒါဆိုရှင်းနေတာပေါ့ထိုင်ကနဲ့ငြိမ့်တယ်လေဧကတာဖြစ်ရင်ဧကတာဖြစ်တယ်လို့သိကာမိစန္ဒဖြစ်ရင်ကာမိစန္ဒဖြစ်တယ်လို့သိဘာဖြစ်ပြီပြောဧကတာဖြစ်တယ်လို့သိရင်ကာမိစန္ဒမရှိဘူးကာမိစန္ဒရှိတယ်လို့သိရင်ဧကတာရှိပြောင်းပြန်သွားသွားနေတာအဲ့ဆိုတော့ရှိရင်ရှိတယ်လို့သိတဲ့မရှိရင်မရှိဘူးလို့သိတဲ့ဒါကသစင်ပြီးတော့ရှိပြီဆိုရင်တော့တစ်ဆင့်တက်တက်ရသေးတယ်တော်တော်လေးရှုပ်တယ်ဘာကြောင့်ရှိတာလဲတဲ့ဘာကြောင့်ဒါအကြောင်းရှာတာကာမိဆန္ဒဘာကြောင့်ပေါ်တာလဲအာယုံရှိလို့အာယုံမရှိရင်ကာမိဆန္ဒမပေါ်ဘူးကာမိဆန္ဒကပါလေတိကကာမအာယုံလေရူပါရတ္တကံတော့ရတ္တဖောတပယုံကဥစ္စံတွေ့ကြုံခဲ့ဖူးတယ်ဒါမဲ့အခုမျက်စိမှိတ်ပြီးထိုင်နေချိန်မှာရူပါရတ္တကံတော့ရတ္တဖောတပယုံလာပြောင်းသွားတယ်ပါလေဓမ္မယောအဲ့ဓမ္မယုံပြောင်းလာတာကိုသိရတယ်။ဘာကြောင့်ပေါ်တာလဲ။အာယုံ။အာယုံရှိလို့ဘာယုံလဲ။ဓမ္မယုံ။အာယုံဒါဆိုအာယုံရှိလို့ပေါ်။အာယုံရှိလို့ပေါ်တယ်ဆိုသိ။ဟုတ်မလား။ဘာကြောင့်ပေါ်တယ်ဆိုတာသိတယ်။ကြည့်။ကာမိစန္ဒရှိတာကိုသိတယ်ပထမက။ပြီးတော့ဘာကြောင့်ရှိတယ်ဆိုတာသိ။ဟာရှင်မရေဒီလိုမျိုးလက်ဆင့်ချင်းနေတရားရပါမလား။ရှားကိုရတယ်သူနေဝရဏကိုသတ်မှာအခုနေဝရဏဆင်ချင်းနေပြီလေငါမကာမိစန္ဒရှိတယ်ဘာကြောင့်ပေါ်လာလဲအဲ့ဆိုရင်ရှော့ပင်းသွားတာကမှတွေးလို့ကာမိစန္ဒပေါ်လာအဲ့ဆိုရင်အဲ့ဒါမတွေးနဲ့မပေါ်တော့ဘူးပေါ့အဲ့ဆိုရင်ဘာကြောင့်ပေါ်ဆိုရင်အကြောင်းကိုရှာရင်သိတယ်ဟောဘာကြောင့်ပေါ်အဲ့ဒါကိုဘယ်လိုသတ်အဲ့ဆိုရင်အာယုံရှိလို့ပေါ်အာယုံကိုသတ်ပြစ်ပေါ့သတ်ပြစ်ဆိုမတွေးနဲ့မတွေးရင်ပြီးသွားပြီလေဒါပေမဲ့သူလုံးဝသိမှလားဆိုတော့မဟုတ်ဘူးအဲ့ဒါလုံးဝသိအောင်ဘယ်လိုသတ်မှလဲနောက်တစ်ဆင့်အဲ့ဒါလုံးဝသတ်ကာမိစန္ဒသိဖို့ဆိုဘာရှိနေလဲဧကရာရှိမှသိတာဧကရာခဏပေါ်ရင်ကာမိစန္ဒခဏပြောက်တယ်ကာမိစန္ဒခဏပေါ်တာသိရင်ဧကရာခဏပေါ်တယ်ဒါခဏပဲပေါ်တာလေဥစဉ်အမြဲတမ်းပေါ်လို့ဆိုဘာလို့လဲဧကတာရှိကိုရှိနေမှာဆိုလိုတာတမာတိရှိသွားပြီဆိုရင်ဘယ်လိုတတ်မလဲဆိုသိသွားတယ်ဒါမဲ့ကာမိစန္ဒလုံးဝသိဖို့ဆိုရင်ဇန်အ ਨੇ ဆုံးရအောင်ပါအ ਨੇ ဆုံးရထားအောင်ပါဒါမဲ့ဇန်ရောင်းရင်လည်းမရသေးဘူးမြင်ဇန်ရှုံးမှလေအဲ့ဒါနဲ့မရဘူးအဲ့ဒါကြောင့်သိပြီဆိုရင်သိတယ်တဲ့ဘယ်နှချက်လဲဆိုရင်သုံးချက်သွားတာပထမသိရှိတယ်လို့သိမရှိဘူးလို့သိဘယ်နှချက်လဲကာမိစန္ဒနဲ့ပတ်သက်ရင်ပါချက်ရှိရင်ရှိတယ်လို့သိပါတဲ့မရှိရင်မရှိဘူးလို့သိပါတဲ့ရှိပြီဆိုပါလားလဲဘာကြောင့်ရှိတာလဲဘလို့သတ်မှာလဲလုံးဝသိအောင်မလို့လို့မလဲသတ်တာနှစ်ချက်ဘလို့သတ်မလဲဆိုအာယုံမရှိရင်ရက်သွားတယ်အဲ့ဆိုရင်အဲ့ဒါမတွေးနဲ့ပေါ့မတွေးဘူးဆိုရင်ကာမိစန္ဒရက်သွားတယ်ဒါပေမဲ့ကာမိစန္ဒရက်ရင်နောက်တစ်ထပ်ပုံမှာပေါ့ဒါကာမိစန္ဒနဲ့ပတ်သက်ပြီးဥစဉ်တို့ရှုတာပြောတာရှုတယ်ဆိုမှဒီနိုင်လက်ကြည့်တာမဟုတ်ဘူးသူကသုံးသတ်နေတာကာမိစန္ဒပေါ်လာတယ်အာငါမတွေးရှိတယ်ဟုတ်ပြီအတွေးရှိတယ်ဆိုရင်ဘာကြောင့်အတွေးပေါ်လာလဲအာယုံဒါဆိုဒီအာယုံဖြောက်တောက်တာနဲ့ကာမိစန္ဒမရှိတော့ဘူးအဲ့ဆိုဘာပေါ်ရေကတာတမာတိပြန်ပေါ်တယ်အဲ့ဆိုဖြစ်ပြက်ကိုရှုတာမဟုတ်သေးဘူးအဲ့မှာဖြစ်ပြီးပြက်နေတယ်သိလိုက်လားတကယ်ဟကြည့်လိုက်ဘာကြောင့်ပေါ်ဆိုအာယုံကြောင့်ပေါ်ဘယ်လိုသားဆိုအာယုံပြောက်တာနဲ့မဖြစ်နေပြီလေဖြစ်ပြက်တော်ဥစဉ်အဖြစ်ပြမမိဘူးဗျအဲ့ဒါကြောင့်ဥစဉ်တို့
မဲ့မရတာအဲ့ဒီတစ်ချက်ကိုမိဖို့အတွက်အထက်ထက်ကြိုးစားတယ်ဒါတော့တတိပဋ္ဌံတတိကကတ်ထားအဲ့ဆိုရင်တတိကပြီဆိုရင်ပါတယ်အနုပတ္တနာအထက်ထက်ဉာဏ်ကိုဖော်တစ်ချိန်မှာညီးလိုက်မယ်ဖြစ်ပြက်နဲ့ဉာဏ်ညီးရင်မဲ့ဘာမှမခက်မဲ့ပေါ်ပေါ်ကမခက်ဘူးပေါ်တာပြောတာဒါပေမဲ့အဲ့ဒီပေါ်လာဖို့အတွက်ကအနုပတ္တနာတဲ့တတိပဋ္ဌံတဲ့တတိကလည်းမြင်ရတယ်တဲ့ပညာကလည်းထက်နေရတယ်တဲ့တတိမြင်ပညာထက်မှဘာပေါ်လဲမဲ့ပေါ်တာတတိကလွန်လိုက်ပညာပေါ်လိုက်ပညာပေါ်လိုက်တတိကလွန်လိုက်ဆိုရင်မဲ့ကမပေါ်သေးအဲ့ဒါကြောင့်သူ့မှာကန့်သန့်ချက်နဲ့သွားတာ9ရက်9လ9နှစ်ပြီးတော့9ဘဝတဏ္ဍဘဝ9ဘဝအဲ့ဆိုဘာဖြစ်နေလဲဆိုရင်တော်တော်ဝေးလို့နေရဏမြင်များဝင်တယ်မသိဘူးဒါပေမဲ့ဝင်တဲ့ချိန်မှာအများဆုံးဝင်ပြီမဲ့တည်တဲ့ချိန်ရှိတယ်အဲ့ဆိုရင်ဘာဖြစ်လဲခုနကဘဝမစိုးဘူးလေအဲ့လောက်လဲအခုဘယ်နဲ့ဘဝရှိနေလဲရေတော့မရင်အဲ့ဒါဒီဘဝနေစလိုက်တေဒီဘဝမှာလောက်သွားလေဒုက္ခမခံဘဲနဲ့တဲ့ဒုက္ခဆန်လို့မရဘူးတဲ့တချို့ပုဂ္ဂိုလ်တွေရေတံမှာဟိတုပ္ပဘဝတေသံဟိတုံတထာကတော့အာဟာကြာပြီတော့တာမှာဖြစ်တဲ့ပုဂ္ဂိုလ်တွေကြည့်တော့ဟာလွယ်လိုက်တာနောက်ကိုပြန်ကြည့် backward သူဘလောက်ပင်မခံလိုက်အာထုတ်ထားလဲဗိုင်ရန်ဒါရူစီယာဆိုရင်လေအသေးခံပြီးအစာမစားပဲအာထုတ်ခဲ့တာမစားဘူးတဲ့သူတို့ရန်တငယ်ချင်းတွေကတ္တဘဖျားရှင်ရဲ့လက်ထက်နောက်ပိုင်းပေါ့သာသနာပြက်လာတယ်ယဟန်အတုတွေကအရန်များလာတော့ရန်အစ်စ်တွေကတန်ဝေကရတယ်သူများလူတွေဆွန်စားပြီးတော့မဟုတ်တာလုံးနေမဲ့အစာအသေးခံပြီးတရားထုတ်မယ်အထောက်ကြတာရဟန္တာဖြစ်တဲ့ပုဂ္ဂိုလ်ရှိတယ်အနာဂံဖြစ်တဲ့ပုဂ္ဂိုလ်ရှိတယ်ဒါမဲ့ယူယူနဲ့သိတဲ့ပုဂ္ဂိုလ်ရှိတယ်မစားဘူးသူတို့ဂရိခံထားတာပါဆိုအရိယမဖြစ်ရင်အစာမစားဘူးအာတတိယနေဘူးအရိယမဖြစ်ရင်အစာမစားဘူးတဲ့အဲ့မှာရဟန္တာပုဂ္ဂိုလ်တော့ဘိညာဉ်ရတာကိုသူကဆွမ်းခံကြွေးတယ်မစားဘူးသိခံမှာအဲ့ဒီတတိကိုကလွယ်လွယ်ကူကူတရားရစေတယ်အဲ့တတိမြေကိုမှမရှိဘူးအဲ့ဒါစန္ဒာဒီပတိပဲစန္ဒာပြင်းပြဖို့ဆိုအဲ့ဒါပြောတာသူတို့စန္ဒာကိုကပေးဆက်ရက်တဲ့တတိပေးဆက်ပြီဆိုကြတဲ့ပြင်းလို့ရလားဝိရိယဒီပတိစိတ်ဓာတ်မခိုင်ပါဘူးလားစိတ်ဓာတ်ဒီပတိအသီးမရှိလို့လားဝိမန္တာဒီပတိအဒီပတိလေးပါးကဟိနာမေဇိမပဏိတာဆိုတဲ့အချက်၃ချက်မှာသူတို့ပြန်ညှိကြည့်လိုက်ကာမကိုတန်းတန်းနေရင်ဟိနာဇံကိုတန်းတန်းရင်မေဇိမာ तू ကလောမြောက်မှုရတာဖြစ်မဖြစ်မှာမရရဘာဖြစ်တယ်တောင်ပေါ်ဆင်းလို့မရဘူးတောင်ပေါ်တက်ပြီးတော့လှေကကန်ချတာသေးတို့တော့သတိကောင်းတယ်သေးရတာဖြစ်တော့ဒါမှဖြစ်လို့မရဘူးဘာရမှလဲဇံရမှာအဘိညာဉ်ရမှာဆင်းရမှာအာတအားကိုကောင်းတာလောက်ရလားမရဘူးတ anyaan ဥစ္စံတော့ဆန္ဒမပြင်းပြဘူးဆန္ဒမပြင်းပြရင်ဝိရိယမရှိဘူးသိတဲ့သာပြောနေတာဘယ်တော့သိလို့လဲမသိဘူးဒါကြောင့်သိတယ်လို့မထင်နဲ့သိတယ်လို့ထင်ငါမသိသေးဘူးလို့မှန်မလွယ်ဘူးသူတို့လေကားနဲ့တက်တာတက်တာပြီးရင်အဲ့လေကားကိုကန်ချတာသိရတာပဲလေအဲ့တည်းမှာဗာဟိရဓာတုဆရာပါသွားတယ်ဒါပေမဲ့သူ့ရဲ့အတွေ့ကဝိပဿနာအထုတ်တဲ့ပုံကဒါနာလို့ဆက်မလို့ဘူးအဲ့လိုတွေ့တာမှန်တာပေါ့ဘောတစ်ခုထက်နဲ့ရသွားရင်တော့စားစရာမလိုတော့ဘူးလေဒါပေမဲ့လူသူ့လူပြန်ဖြစ်တယ်လေလူစရာမလိုဆိုတဲ့လူကဟိုဝတ်စရာမရှိဖြစ်နေတာဟာဒုက္ခရောက်တာဒါပေမဲ့ခေခါကာလယရန်တာရှိတယ်ဖျားပွင့်တယ်ဆိုတဲ့စကားရှိနေတော့အဲ့လိုမောတဲ့ပုဂ္ဂိုလ်ကဂုံတခုဒါရုဆိုတာတိတ္တပြားလေးဆွဲထားတာအဝမဝဘူးတကယ်ဝတ်စရာမရှိလို့အဲ့နဖျားပွင့်တဲ့ဆိုတာသူမသိဘူးသူတငယ်ချင်းအနာဂမ်တပါးရှိတယ်ကြည့်လိုက်တာအော်ငါတငယ်ချင်းဟာဖျားရှိတာတော့မှားနေုံရှိသေးတယ်မဖြစ်ဘူးဆိုတော့ဆင်းပြောတာအဲ့မှာဖျားပွင့်နေပြီဆိုတော့အတန်ကြားလို့မရဘူးဗျဝိပဿနာအထောက်ဖို့တဲ့လူကလေတရားပြပေးတဲ့ပုဂ္ဂိုလ်ရှိတယ်လို့သိရင်အဲ့ဒီလူစီကိုရောက်အောင်သွားတာအခုတရားပြပေးတဲ့လူရှိတယ်အင်တင်တင်ရှိတော့အဲ့ဆိုကိုဘာလဲဆိုတော့ဖျားတားသိတာလေအဲ့ကိစ္စမရှိဘူးလေမင်းအသေးမမသေးသေးတာအဲ့လိုတွေးတာဆန္ဒထက်ခဲ့တာချင်းမတူတယ်လို့ဒုက္ခခံခဲ့တာချင်း
မတူဘူး तू อ่ะအသေးခံပြီးတော့ကြောက်တော့မှမတရားအထုတ်ခဲ့တော့ကြားတာနဲ့လိုက်တာဘုရားစီကိုဖြစ်ယူဇနာတရားခီးက၄၅၆ရက်သွားအောင်မှာသူ့ရဲ့အသက်ကတရက်ပဲကျန်တော့တာတရက်ပဲတရားနာပြီးနာခံဖြစ်သေးဘလောက်မြန်လဲ तू မသိဘူးဘယ်သူသိလဲသိမှာလို့အဲ့လူချင်းစိတ်ပဲရှိတာအဲ့နဲ့သူ့ရဲ့ကံကိုတရားမြန်ချုံပြရတယ်ဆိုပါစို့စင်ကာပူနဲ့မြန်မာပြည်ကိုတကယ်သွားရင်လမ်းလျှောက်သွားရင်ဘလောက်လဲမလျှောက်ဘူးမသိဘူးဟုတ်ပြီကားနဲ့သွားမယ်ဆိုရင်ကောသင်းမွန်းနဲ့သွားမယ်ဆိုရင်ကောလင်းနဲ့သွားမယ်ဆိုရင်ကောတူလားလင်းနဲ့သွားရင်ခီးကတူသွားတယ်ဒါပေမဲ့ခီးတူတယ်ဆိုတာပါလေမြန်လို့လမ်းတူသွားတာမဟုတ်ဘူးအဲ့ဒါမျိုးသူကဖန်တီးပြရတာတရားမြန်ဖမ်းပြီးတော့သွားထားပြီးသားထုံးစံမရှိဘူးတရားမြန်စတောဒတ်တန်ခါနဲ့တင်တော့တင်ဖို့ကိစ္စတော့လည်းအဲ့လိုပဲတရားမြန်ကကယ်ပေးပါကယ်ပေးလို့မရဘူးလူတရားရဲ့ကံကိုသူကာပေးလို့မရဘူးသူကြုံတဲ့ပြဿနာသို့သူရှင်ဒါပေမဲ့အဲ့ပြဿနာကိုတက်တောင်းအောင်သူလုပ်ပြလို့ရတယ်။ဟိုဘက်ကကကုဖို့အတွက်သူကဖောင်းရှာပေးမယ်။ဒါပဲ။အဲရော့သွားဆိုထီပေးလို့မရဘူး။တိတ်ပြီးယူမထနဲ့။အဲတရားသာသနာရောက်ခနေနေပါဘယ်တော့လဲမရှိဘူး။အခုလည်းဒီတိုင်းပဲတရားမင်းဘာမှလုပ်ပြလို့မရဘူး။ဒါပေမဲ့ဗါလဲမြ мян ရောက်အောင်တော့လမ်းကိုခြုံပြလို့ရတယ်။ဒါသူတကူနဲ့ညဖက်သွားတယ်မနဲ့ရောက်တယ်။နည်းနည်းစဉ်းစားကြည့်တ냐လုံးသွားတာအဲ့လိုတရားသွားနာမှာလား။မထင်။ဒီလား MRD တွေပေါ်နေတာကောင်းရဲ့ရှိနေတာအင်းဝေးတယ်လမ်းမလျှောက်ခြင်းဘူးသူတ냐လုံးလျှောက်တာအဲ့ဒါပါလေပေးဆက်ခဲ့လို့လောက်ခဲ့လို့ဒါပေမဲ့တရားကြားရင်အာထုတ်စရာမလိုဘူးဘုရားစီရောက်တယ်အရှင်ဘုရားပြီးတော့တရားဟောပါတယ်ပြင်မှန်းတဲ့ပုဂ္ဂိုလ်တရားဟောလို့မရဘူးထိနာဝင်တယ်ဘုရားမဟုတ်ဘူးဖက်ထွက်သွားတာဘာဖြစ်လာလဲဆန္ဒအပြင်းပြလာတယ်ပို့ပြီးတော့မပေးလေလေလူချင်းလေလေပဲနောက်တစ်ခါထပ်တွေ့တယ်မပေးဘူးဒါမဲ့သူနည်းနည်းသက်သာလာပြီဟောဟဲဟောဟဲဘွားနေတာနည်းနည်းသက်သာတယ်မောတော့မောတာပေါ့ဒါပေမဲ့မောတာပဲလေသူလဲတတိယတစ်ချိန်တွေ့မှာမဟုတ်လို့မရတော့ဘူးဒီချိန်ဆိုရင်ပေတော့မှာဟောတယ်ဘာမှမလုပ်လိုက်ရဘူးဘာဖြစ်သွားနောက်ကဲအော်ဘလောက်ကောင်းလဲဒါမဲ့အဲ့ဒါကိုအဲ့ဝတ်ထုတ်ကြည့်အေးအရိယာပြောတာတိတ်လွယ်တာပဲဆိုသူရဲ့ဝတ်ထုတ်ပြန်ကြည့်ပဲဘောနေသေခံခဲ့တာလဲကျောက်တုံးပေါ်ကဒီလိုလားဒါဆိုရင်ဒီလိုတေးကြတယ်ဒီတော့အထုတ်မရဘူးဒုက္ခအာကျိန်းနေပြီဟိုမှာကြားတာနဲ့ရတာကိုကကျိန်းနေဘာမှဖြစ်သေးဘူးသိတာလေအဲ့ဆိုငါဆန္ဒကအဲ့လောက်မှပြင်ပြခဲ့ဘူးအခုမှဆန္ဒကပြင်ပြရောဟောရမလားအဲ့ဒါနဲ့သူကရဟန်းခွင့်တောင်းတယ်မလူခန့်ရင်မရဘူးမလူခန့်တော့မစင်စားနဲ့ဖျားရှိတယ်သူကံဖေကပေးလို့ရတယ်ပေးလို့ရပါလေသူကံတိုင်းပေးတာအေဟိဘေခုအဆက်ချက်ချင်းရပရိက္ခရှိပါရှာစေမလို့ဘူးအော်တိုတဲ့ကတော့မှဖြစ်ပြီးသားတဲ့ဘာမှလုံးစေမလို့အေဟိဘေခုခေါ်ရင်အဲ့ဒါမလွယ်ဘူးတော်တန်ပုဂ္ဂိုလ်ကအေဟိဘေခုကသူကံကအယမ်းမြင်လို့ဒါနောက်ဆုံးဘဝဖြစ်နေမှာသူကြည့်တယ်နောက်ဆုံးဘဝဖြစ်ရုံနဲ့မရသေးဘူးသူဒါနရှိကံမရှိဘူးအဲ့နဲ့ပြောလိုက်တယ်မင်းသွားရှာတယ်သွားရှာတယ်နွားခွေသေရောဘယ်သူသိလဲမသိဘူးသိစရာမလိုလေအဲ့ဒါကြပြောတာဥစဉ်တို့အချိန်ဆိုတာဘာမှမရှိဘူးဒါပေမဲ့လွယ်လွယ်ကူနဲ့တရားမရဘူးလားဘယ်တော့ငါလုတ်ခဲ့တာလဲဒီဘုရားနည်းနည်းခက်ခက်ခဲလုတ်လိုက်ပေါ့ဗျနောက်ဆိုရင်ကြားတာနဲ့တန်းရမှာပေါ့အဲ့ဒါပဲလေအရိမီတရားနဲ့တွေးတာမတွေးတာဥစဉ်တို့လုံမော့ဘူး31ဘုံမှာတရားရဖို့တဲ့နှက်တွေအများကြီးပြမတွေအများကြီးအဲ့ဒီပုံပုံနဲ့စကားတော့ပြောမိရင်သူကအရိယစကားပြောရင်ဘာဖြစ်လဲနားမရှိဘူးလားအားထုတ်စရာမလိုဘူးတွေးနိုင်တယ်ဒါကြောင့်ဘုရားကခုနှစ်ဘွားလို့ပြောတာသာသနာမရှိတော့ဘူးလေအဲ့ချင်းသာသနာရှိမှလားသာသနာနဲ့တွေးမှရဟန္တာဖြစ်မလို့သူပြောတာမဟုတ်ဘူးခုနှစ်ဘွားအတွင်းမှဖြစ်ကိုဖြစ်ပါခုလိုမျိုးရှုခဲ့ဖို့တဲ့ပုံကိုတရားအဲ့ဆိုတော့ तू ကဘုရားသာသနာနဲ့မကြုံစင်ရဟန္တာမဖြစ်တာဖြစ်တာဗောလူတွေ့တာသာသနာမရှိတာနတ်တွေတွေ့တော့ပြောမလို့ရှိတယ်နားထောင်ခြင်းတဲ့စိတ်နားထောင်နိုင်တဲ့နားမပါရင်သာမဖြစ်တာမြေတန်းသူတို့မှဇေယျမှာတရားဟောနေတာပဲတရားဟောတယ်နားဘူးလားဘယ်ကလာနားမှာတော့အခုပြည်မှာတင်းနေတင်းနေတာပဲစင်ကုမလူပေါင်း6တန်းကျော်ရှိတယ်ဗမာတသိန်း7တန်းရှိတယ်ရှိလားယူတူရေရှိတာလောက်လားမလောက်ဘူးအပြည့်ပြောတာမဟုတ်ဘူးတရားပွဲရှိတာမှန်ပေမဲ့အဲ့တရားကိုသွားနားမှာလားမနာဘူးနားတယ်ဆိုရင်တော့မှရလာဆိုမရဘူးဘာဖြစ်လို့လဲအခုမရှာခဲ့လို့
ဒါပေမဲ့ပေးနေတဲ့အချိန်မှာကိုယူသွားတာနဲ့ကြုံရင်ရမှာပဲပေးတယ်အမြဲတမ်းပေးတယ်တရားဖွဲ့အမြဲတမ်းရှိတယ်နားလို့ရှိတာမရှိဘူးဘာလို့နားမှာတော့အဲ့ဒီလောက်ပြောစရာကောင်းတာအောင်သေခါနီးနဲ့တောင်မှဥိနဖြတ်သွားရင်မေ့တယ်တဲ့သေပဲဆိုတိနေပြီသူကနပန်းနဲ့ညှိုးတယ်ဝန်းစုံနဲ့ညှိုးလာတယ်ဂျိုင်းရချွေးရထွက်လာတယ်စိတ်တွေကမပြောတော့ဘူးအဲ့ဒါသေမဲဆိုတာတိကိုတိနေတာအာသေတော့မာဆိုရင်အဲ့ဒါကိုအိမ်နာဖြတ်သွားရင်မေ့သွားတာအတရားထိုင်မှုဆိုတာလောက်တာအခုဒီလောက်ဒုက္ခများတဲ့ဘဝမှာဒုက္ခခံရင်တရားရှာသွားလိုက်ရှာကြည့်လေခုနကဘောကပဲကြည့်လိုက်ခုဘာကြောက်ပေါ်တာဆိုအာယုံကြောက်အာယုံမရှိရင်မပေါ်ဘောဒါဆိုရင်အတွေးကြုံသိမများစင်းနဲ့အသီးပြည့်တဲ့ပုဂ္ဂိုလ်တရားအတွေးကြုံများရင်ဖြတ်နည်းသေးတယ်အတွေးကြုံများပြီးအသီးနဲ့ရင်ဘာပေါ်လဲအာယုံပေါ်ပေါ်မှန်းမသိရင်ကာမစ္ဆန္ဒဖြစ်ကာမစ္ဆန္ဒဖြစ်ပြီဆိုရင်ဧကတာမရှိအဲ့ဆိုတရားမရဒါဆိုရင်ဝိပဿနာရှင်းရှင်းလေးမင်းဘလောက်ရှုပ်ခဲရှုပ်ခဲဝိပဿနာပြောတာမင်းဘလောက်ရှုပ်ခဲရှုပ်ခဲကိစ္စမျိုးအခုကမစ္ဆန်ဆိုအရှုပ်ပြောတာရှင်းအောင်နေတတ်ဖို့ဘယ်ချိန်မှလဲတရားရှုတဲ့ချိန်မှာဓမ္မနုပဿနာဓမ္မကသဘာဝဒါလူသဘာဝဥစဉ်တို့ကြုံမှာပဲဒါပေမဲ့ဒီမှာတတိရှိတယ်တတိယပညာရယ်မင်းဘလောက်ရှုပ်ခဲရှုပ်ခဲတတိထားပညာနဲ့ကြည့်ဘာပေါ်လဲကမစ္ဆန်နာပေါ်လဲအရှုပ်သမားတွေတရားရတာအဲ့ဒါပဲအယေသမားတွေတရားရတာပဲတန်တိတိမတ်တရားရတာဘာကြောင့်လဲဒါပဲလေအင်္ဂုလိမာလာလူသားသမားတရားရပါကြောက်လေဒါပဲရှုပ်တာမကြောက်နဲ့တတိနဲ့အတိမရှိမှာ ወላ ကြောက်ဒါပဲအာတချို့ရှုပ်တာငါတို့တော့စီးပွားရှာနေတဲ့ဒုက္ခရောက်တော့မယ်အေးအဲ့ဆိုရင်ရောက်မှာဘာကြောက်လဲကုတ်ဆာတရားထုတ်ပြီးဘာမှတန်တရားမရှိနဲ့အခုဥစဉ်တို့ပေးနေဒါပဲဒါမဟာတတိပဏနာသုတ်ပဲတဲ့ပြောတာဖခင်ကကမေဆန္ဒဆိုမရှုပ်ဘဲနဲ့မဖြစ်ဘူးအာယုံဆိုရှုပ်လို့ပေါ်လာတယ်ဒါပေမဲ့ရှုပ်တယ်ဆိုတာကိုတော့သိတဲ့တော့ပေါ်အာယုံမြင်ပေါ်မှာပဲကာမိဆန္ဒရူပန္တတကန္တရတဖုဒ္ဓဗံနဲ့ပတ်မြင်ခဲ့တာလေစိတ်ထဲမှာပေါ်မှာပဲကြားခဲ့တာလေစိတ်ထဲမှာပေါ်မှာပဲပေါ်ခြင်းပေါ်တယ်ဆိုတာသိသိဆင့်ဟုတ်တယ်မလားမပေါ်ရင်မပေါ်ဘူးဆိုတာသိနှဆင့်တပေါ်နှစ်မပေါ်သုံးပါကြောင့်လေးဘလို့ငါလုံးဝလုံးဝပဲဘုရားလွယ်သေးလားမလို့စင်ဒီကနေတက်ဘာဖြစ်လဲ။ဘာကြောက်ပေါ်ဆိုရင်အာယုံကြောက်ပေါ်တယ်လေ။အာယုံမရှိရင်မသေးဘူးလား။တတ်လို့မရဘူးလား။အဲ့ဆိုကာမိတ်စန္ဒရှိတယ်လို့သိပြီဆိုကြတဲ့ကတတိရှိမရှိ။အတိရှိမရှိ။သမာဓိထက်ပြောစရာလိုလား။မလိုဘူး။သမာဓိစကားတဲ့ထက်ကိုမထက်ဘူးဗျ။အော့စရာကောင်းတယ်။လုံးဝဝိပဿနာမှာသမာဓိကိုထက်မပြောဘူး။ဘာနဲ့ဘာပဲပြောရတယ်။တတိနဲ့ပညာ။ဒါသူရအာသာချက်ပဲ။ဒါဆိုတောက်စရာမလိုဘူးဗျ။တရားအားထုတ်ပါ။ဘလောက်ရှုပ်ရှုပ်ရှုပ်တဲ့မြတ်ဒီဒါပဲခေါင်းလုံးကရှုပ်ရှက်ခတ်နေရှုပ်ရှက်ရှုပ်တယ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 ်သိဒါသိခဲ့တာလေရှုပ်တယ်လို့သိဘာကြောင့်ရှုပ်တာလဲအာယုံအဲ့ဆိုရင်အာယုံဖြောင်းနိုင်ရင်ဟာတီးရောမဖြောင်းနိုင်ဘူးမဖြောင်းနိုင်ရင်သိမဖြောင်းနိုင်ပါလေကာမိတ်ဆန္ဒရှိတယ်ဆိုသိဖြောင်းနိုင်ရင်ဘာဖြစ်လဲတောက်သွားတာလေမလွယ်ဘူးလားဓမ္မကပိုးတော့လွယ်သေးတယ်လွယ်တကယ်လွယ်တယ်တရားထိုင်ပြီးရှုပ်တာပဲရှုပ်ရှုပ်ပေါ့ရှုပ်အာရှုပ်ရှုပ်ရှုပ်တော့တော့ကြာကြာစားကြဲတူလွယ်ရှုပ်နေပြီသိနေငါဘာလုပ်နေလဲသိဒါဘာကြောက်ပေါ်လာတာလဲအာယုံကြောက်ဒါဆိုရင်ဒီအာယုံဖြောက်ဖြောက်ဖြောက်ပျောက်ပြီပေါ့ဒါကာမိတ်စန္ဒတလုံးညာပြီးပြီဟုတ်မလားပြီးတော့ဘယ်နှလုံးရှိရလဲငါလုံးရှိရလေဘာပေါ်ပေါ်ထင်းနာပြင်းလာတယ်ပြင်းလာတယ်ပြင်းလာတယ်ပြင်းလာလို့သိမရှုပ်ကျင်တော့ဘူးမရှုပ်ကျင်ဘူးမရှုပ်ကျင်ဘူးသိဟုတ်တယ်မလားဒါဆိုရင်ထိနာမိတာမရှိရင်လေထိနာမိတာမရှိဘူးလို့သိ။ဒါပေမဲ့ထိနာရှိတာဟုတ်တာသိတာလူတွေကအတိဖြစ်ပြီးတရားရှုနေတာ။ဘာရမှာတော့ရှိရင်ရှိတယ်လို့သိမရှိရင်အဲ့ဆိုရင်ရှိတာရဲ့ဘာကြောင့်ရှိတယ်ဆိုတာသိမရှိတာဘာကြောင့်မရှိတယ်သိတယ်ဟာဘယ်လိုရှိမှမရှိတာမရှိတာဘာကြောင့်မရှိတာသွားလို့ရင်မရတော့ဘူး။ရှိတာကိုပဲဟုတ်တယ်မလား။ငါဘာဖြစ်လို့မပြင်းတာပါလဲဆိုအဲ့သွားပြီ။ဘာကြောင့်ပြင်းတာလဲ။ပြင်းတာမလား။မပေါ်လို့ပြင်းတာလေနာလို့ပြင်းတာလေဟုတ်တယ်မလားအဲ့ဆိုရင်ဘာကြောင့်ဆိုရင်မပေါ်လို့တောင်းဆိုပေါ်အောင်ရှုပေါ့ဒါဆိုရင်နာလို့ဆိုရင်နာတာကိုဖြောက်ပေါ့အထင်နာမိတာပြီးတော့ဝိသေကိစ္စတန်တရားဝင်တယ်ဝင်တတ်တယ်ဗျ
တရားရှုမှတ်တာကြားနေပြီသူများနှစ်နိုင်သုံးနိုင်ထိုင်နေတဲ့ဆင့်ကိုရောက်လာပြီကိုကနိုင်ရွက်တက်မလာဘူးတက်မလာဆိုထိုင်ရထားတာပြောတာမဟုတ်ဘူးကိုကိုအသေးဆုံးသူများနဲ့တရားဆွေးနွေးတဲ့အချိန်မှာတားပေါ်တယ်ဟိုလူကပြောတနေ့နှစ်နိုင်ရတော့ဘာမှပေါ်တော့အခုတော်တော်ကိုဆင်ပြေနေပြီကိုကပြောတာခက်သွားပြီနေ့30နဲ့တော်တော်ဆင်မပြေဘူးတနေ့ရလိုက်ဖို့မလွယ်ဘူးလေဟိုမှာပြောနေတာဗာလဲမဟာပလင်းတွေပါချနေပြီကိုကဘာပလင်လဲဆိုဟုတ်ဘူးဆရာတော်ထိုင်တဲ့ပလင်ပဲ ठी တာအဲ့ဒါပြောဖို့မဟုတ်ဘူးသိဖို့တော်တော်ထူးဆန်းနေကိုသိနေဖို့ထုတ်ပြောဖို့မဟုတ်ဘူးဗျာအအောင်ဆရာပဲဒါမဲ့လေတော်တော်ထူးဆန်းနေဗျာဦးဇင်းတို့ပြောရင်တော့သူများထိခိုက်တယ်တိုက်ခိုက်တယ်ထင်မှာတော်တော်စိုးရင်ပါလေဖြစ်တယ်မဖြစ်ချင်းပေါ့ပြောလည်းမပြောချင်းပေါ့ဒါမဲ့ဒီမှာသဘာဝကထုတ်ပြောဖို့လားသိဖို့လားသိဖို့ဘာမှပါဘူးဘုရားတဆူတရားအထုတ်နေတာတညာလုံးတရားထုတ်ဆိုဝက်ကန်နဲ့ရိုက်ထားလားမရိုက်ထားပါဘူးဗျာရှင်သာရိပုတ္တရာတို့ရှင်မောင်းလံတို့လေတရားအထုတ်ရင်လူသီးမှာဆိုလို့တော်ထက်မှာသွားနေတာလူသီးမှာဆိုလို့လူသီးပြီဆိုရင်လူကတရားကိုကြည်ညိုတာမဟုတ်ဘူးအလောက်ကိုကြည်ညိုတာအဲ့ဒါသတ္တရာကလွဲတတ်တယ်ဘာလို့ဆိုဘုရားတရားသံကပြီးတော့ကံအဲ့ဒီလေးခုပဲယုံရမှာလေဒါပေမဲ့ဘုရားကိုကြော်လာတယ်ဘုသူ့လေဖုန်ကြီးကိုဒီပေါ်ရတရားတအားထိုင်နေတာကြည့်ဘု து လေတရားကိုမဟုတ်ဘူးလွဲမှဆိုးလို့သူကသိနေဖို့ပဲသိနေမဲ့လူတယောက်ကဘလောက်ကြာရထိုင်တာမထိုင်တာနဲ့မဆိုင်ဘူးဒါကြောင့်အောစရာသိကောင်းတယ်ဆိုတာဒါပြောတာမသိဘူးရှိတယ်လို့ထင်ပြီးဆိုရင်တတိထာရှင်နုရုဒ္ဓနှစ်ဝါရမရဟန္တာဖြစ်တာသူသင်ငယ်ချင်းတွေအရေးဖြစ်ကုန်ပြီမဖြစ်တာကသူရဲ့ဒီဝရရဲ့ဒီဝရကအပင်ရင်ရတာအရိယာမဖြစ်ဘူးရှင်ဥမာလေးတို့ကိမီလာတို့အာနန္ဒာတို့ကအရိယာဖြစ်ကုန်ပြီသူကဘာလဲဆိုတော့စစအထောက်ချင်းအပင်ရင်ရတာဗျာဒိဗာစကုအပင်ရင်စစ်ကြဝလာတထောင်တော့တန်းနဲ့ကြီးနိုင်တာပြီးတော့သူတတိသမာဓိကင်းတဲ့ချိန်ဆိုတာမရှိဘူးတဲ့ဒီလိုပုဂ္ဂိုလ်မျိုးတရားထုတ်ရင်ချိန်မျိုးတရားရမှာအဲအဲ့လိုသူအထုတ်တယ်တဝါကြောင်းပဲမရတော့ဘူးပြုတ်ပြီးသားပြင်းပြီးတယ်လို့သိသူဖြစ်တာသိတာမဟုတ်ဘူးသူရတာဝယ်သူသိတာအာငါဒါလုံးနိုင်တယ်ပြင်းနေတာကိုသိတာမဟုတ်ဘူးအခုကဘာပြောနေရလဲတိုင်းဆိုင်ဖြစ်နေတဲ့အချိန်မှာသိဖို့ထားလာတဲ့အချိန်မှာတတိကောင်းတာသမာဓိကောင်းတာသိဖို့မဟုတ်ဘူးသူကထားလာတဲ့အချိန်မှာတစ်ချိန်လုံးငါထိုင်နေတယ်ငါတတိရန်အောင်ကောင်းတယ်တကယ်လို့ငါအပင်ရင်နဲ့ဇံဝင်စားပြီးပင်ကြီးနဲ့ကြီးတဲ့ချင်းမှာစစ်ကြဝလာတထောင်တန်းသိတယ်အာဒါပေမဲ့တဖြည်းဖြည်းနဲ့ရက်တွေကြာလာတော့ဟာဘာဖြစ်လို့တရားမရတာလဲအဲ့ချက်ရဲ့သူရဲ့စိတ်ထဲဝင်လာတာအဲ့နဲ့မထူးတော့ဘူးဘုရားစီတော့မသွားဘူးဗျာရှင်သာရိပုတ္တရာစီသွားတာအရှင်ဘုရားရဲ့တိရောမေးစရာရှိလို့ပါတဲ့ကဲမေးစမ်းပါအောင်ကွာတိရောတရားအားထုတ်နေပါလေဘုရားတဲ့ကြည့်ဒီထဲမှာရှိတယ်ဆိုတော့ तू မသိလိုက်ဘူးရှင်တို့ရတာနော်ကိုဘာမို့လို့လဲဒါကိုပြောတာတတိထားဖို့ဦးဇင်းတို့ဘာမှမဟုတ်ဘူးတရားအတိုင်းပြောပြတာအခုရှင်နိုးတို့တာရှင်သာရိပုတ္တရာစီတော့ကဲပြောပြစမ်းမအောင်တဲ့အဲ့မှာ तू ဖြစ်နေတဲ့နဲ့ तू ပြောပြတာဒီရောဒေဝဆက်ကိုအဘိညာရထားတဲ့တွေ့တဲ့စစ်ကြဝလာတထောင်ကိုအချိန်မျိုးကြည်လို့ရပါတယ်တဲ့အဲ့ဒါတစ်ချက်ပြီးတော့တဲ့ဒီရောတရားထုတ်ခြင်းမှာတတိသမာဓိကင်းနေဆိုတာမရှိဘူးတဲ့နှစ်ချက်နောက်တစ်ချက်ကဒီလူမျိုးချင်းတွေကိုပိုင်ဆိုင်ထားရတဲ့နဲ့ဘာဖြစ်လို့တရားမရတာလဲတဲ့တစ်ချက်စီပြန်ဖြည့်တယ်ချိန်မီကြီးနိုင်တယ်ဇံရထားတာဟိုအဲ့ဒါပါလေမာနငါထိုင်နိုင်တာတတိထားငါထိုင်နိုင်စရာအကြောင်းမရှိဘူးဒေတိရှင်တယ်တတိထားရှင်တို့ကမှီးမလားအာစကြဝဠာတထောင်ကိုကြီးနိုင်တာအဘိညာဉ်မရထားဘူးလားဇံမရထားဘူးလားဇံကဗိညာဉ်ကမာနကိုဘာမှမလုပ်ပေးဘူးမာနကအနုတရားမာနတေအောင်ကညံညံအဲ့ဒါတစ်ချက်မာနရှိလို့တဲ့ထုတ်ပြတယ်ပြီးတော့သူကတတိအားသမာဓိအားကောင်းတယ်ဆိုတဲ့အသိရှိနေတယ်ဒါမှတကယ်လားဆိုတော့မဟုတ်ဘူးသူသိတာပဲရှိတာဘယ်ချိန်မှဆိုပြန်ကြည့်တဲ့ချိန်မှသိတာရှိတဲ့ချိန်မှသိတာမဟုတ်ဘူးအဲ့ဒါဩဒေစာတဲ့တိရဲဆိုရင်စာထဲကရှုတဲ့အတူသိရမှာလေဘယ်ချိန်မှသိတာလဲဖြုတ်ပြီးမှ
ြလိုက်တယ်ပြန်ဆင်ခြင်းတယ်ဟာငါတရားထိုင်တာတဏှာဤတွင်းမှာဘာမှဖြစ်ဘူးဘာဖြစ်ခဲ့လဲဆိုသူသိလားဖြစ်ဖို့ပြောတာရှုတဲ့ချိန်မှာသိရဒါရဲ့ရှုတဲ့ချိန်မှာရှုပြီးစကားပြောတဲ့ချိန်မှာမဟုတ်ဘူးအဲ့ဒါကိုတတိထားရတယ်ဒါသမထနဲ့မဆိုင်ဘူးနော်ဝိပဿနာပြောတာဒါမဲ့သူဖြစ်နေပါလေသမထဒါကြောင့်သူဇန်အဘိညာဉ်ရတာပေါ့ဒါပေမဲ့ဘုရားတဲ့ဒီတော့ဒီလိုမျိုးစွန့်ရင်ပြည့်စုံရတာ ਨੇ တရားမရဘူးတဲ့ဘာလဲဝိစိကိစ္စဒါရဲ့ဇန်ကြီးထဲမှာမပါနေဘူးလားအသူဇန်မရထားဘူးလားအဘိညာဉ်မရထားဘူးလားဝိစိကိစ္စကတားပြီးစဉ်းစားဘာမှဖြစ်ဘူးတောတပံဖြစ်ခွင့်မရှိဘူးမာနကရန်တာမှာပယ်တာဥဒိစ္စကရန်တာမှာပယ်တာမာနဥဒိစ္စရှိအောင်တည်တည်နဲ့မဟုတ်ဘူးပါတာလည်းဒါပေမဲ့မာနဥဒိစ္စရှိတာကဝိစိကိစ္စဖြစ်စေတာပဲဘာလို့လဲရှင်တို့ကအနှဝမြောက်မှာဗျာမိတ်ဆွေတွေတငယ်ချင်းတွေကအရိယာဖြစ်ကုန်ပြီဒီစိတ်လေးနဲ့ဘဝဖြတ်သန်းနေတော့တရားအောင်ထုတ်လားထုတ်တယ်ဗျာဘာလဲသမထသမထဘာလို့လဲအနုရောဓာဗျာသွားဖတ်ကြည့်လိုက်တတိထားဖို့ဦးဇင်းတို့တရားအထုတ်တဲ့ပုဂ္ဂိုလ်တော်တော်တတိထားရတယ်ဒါကြောင့်ဒီမှာဓမ္မနုဝသနာကြည့်လိုက်និရဏ၅ပါးတော့ဦးဇင်းတို့တခုစီသွားတယ်ဆိုပါစို့ဝိစိကိစ္စဝိစာရတရားအထုတ်တာကြားနေပြီအခုထင်ငါသမာဓိမရသေးဘူးတချို့ရှိတယ်တရားထုတ်တာကြားသမာဓိမရသမာဓိရဖို့တရားထုတ်တာလားသိဖို့တရားထုတ်တာလားဒါမဲ့သိတာကို तू မရှာဘူးရှိတာပဲ तू ရှာတာမရဘူးပြောပြီးသားဝိစိကိစ္စဖြစ်ဝိစိကိစ္စဖြစ်တယ်လို့သိဘာကြောင့်ဖြစ်တယ်သိမပါဘူးလားဒါကြောင့်និရဏရှုတာလဲထူးဆန်းမှုတခုဒါမဲ့ထူးထူးဆန်းဆန်းပေါ့និရဏကိုရှုတာကဝိပဿနာဟုတ်တယ်မလားនិយរណမရှိပဲနဲ့និយរណပယ်တာကဇံဟုတ်တယ်မလားဇံကនិយរណပယ်ဘူးလားဝိတ္တအာရုံစိုက်မြိုင်ထိနာမေတာကင်းတယ်လေပြီးတော့စေကတည်သွားပြီဆိုရင်ဝိသကစာကင်းတယ်လေဘာလာလဲပီတိဖြစ်တယ်လေပီတိဖြစ်ပြီဆိုရင်ပြာပါဒကင်းတယ်လေကင်းတာကိုပါသိတယ်ဘယ်သူကလဲဝိပဿနာကင်းတာကင်းတာသိဖြစ်ရင်ဖြစ်တယ်လို့သိဖြစ်ရင်ပြာပါဒမဖြစ်ရင်ပါလဲပီတိအကုန်တည်ဒါမဲ့ဇံမသိစရာလို့လားဘာရှိဖို့လဲရှေ့ကဝိတက်ဖြစ်ဖို့ဝိစာရဖြစ်ဝိတက်ဖြစ်ရင်ထိနာမေတာကင်းနေတယ်သူကကင်းတာမကင်းတာသူလုံးမဟုတ်ဝိတက်ဖြစ်ဖို့အရေးကြီးတယ်အဲ့ဆိုထိနာမေတာကင်းပြီဆိုတာ तू မသိရဘူးလားကင်းရင်ကင်းတယ်လို့သိဘာပြောထားလဲဒီမဲ့မရှိရင်ဒါမဲ့ဒီမှာဆိုမသိစရာလို့လားမလို့ဘူးအဲ့ဒါကွာခြားတာပဲမသိလို့မရဘူးတဲ့မသိတဲ့ချိန်ပေါ်လာပြီဆိုရင်တတိကင်းလို့တတိကင်းပြီဆိုရင်ပညာမရှိဘူးအဲ့ဒါတတိပဋ္ဌာန်မဟုတ်တော့ဘူးဒါဆိုရင်ကြည့်လိုက်ပေါ့ဘယ်ဟာပဲဖြစ်ဖြစ်ဩဒိစ္စပုဥ္စဝင်တယ်အချိန်မှလည်းတရားရှုမှတ်လို့မရရင်ဘာဖြစ်လာလဲစိတ်ကပြန့်ထွက်သွားတယ်ဟုတ်ပြီစိတ်မပြန့်ဘူးချမ်းသာရင်တတိထားမိလားဘာကင်းနေရလဲဩဒိစ္စကင်းနေဆိုသူသိလားမသိဘူးငြိမ်နေတာငြိမ်လို့မရဘူးလေငြိမ်လို့မရဘူးဘယ်နဲ့ငြိမ်ခိုင်းတာမဟုတ်ဘူးသိခိုင်းတာနာမရပါလေအနုပဒနာအနုကအထက်ထက်ပဒနာကသီထက်ထက်တိရမှာခဏတိရမှာပြောတာမဟုတ်ဘူးဘယ်ချိန်ထိလဲထားတဲ့ထိမတူဘူးဒါတော့ထိုင်တဲ့ပုံကိုရှိမရှိတော့ရှိတာပေါ့ဒါပေမဲ့ဘလို့ထိုင်နေဆိုစွန့်မသိဘူးနော်ခက်တာကအခုတွေးနေရတာအချိန်ထိုင်နေတာနဲ့ကိုယ်က compare သွားလောက်တာဒါပေမဲ့ဒီရှုနေကိုလည်းကိုယ်ကမသိဘူးမသိတော့ဟာကောင်းမဆန်တော့နေအာယုံဝင်လိုက်တာနေတော့တနိုင်နှစ်နိုင်အခုစင်တားတုတ်တယ်လားဆိုတော့၄နိုင်တော့ထိုင်နေပြီ၅နိုင်တော့ထိုင်နေပြီအဲ့မှာ၅မိနစ်မရသေးဘူး၅နိုင်သမားနဲ့၅မိနစ်သမားချိန်မျိုးရှင်လို့ရတယ်ဘာနဲ့လဲကြည့်လိုက်ဉာဏ်သမားနဲ့သမာဓိကတခြားစီသမာဓိကသမထဉာဏ်ကဝိပဿနာဝိပဿနာကကြားရတဲ့တရားရမှာသမထကပြောတာမဖြုံဘူးပေါက်ွားနေတယ်ဉာဏ်ကွာနေတာမရှင်နဲ့အဲ့ဒါကြောင့်ပြောတာသူများသွားသွားကြည့်ပြီးတော့လေခါကြတရားဆွေးနွေးဆိုတာဘာဆွေးနွေးလို့တော့မသိဘူး။ဒါမျိုးဆွေးနွေးရတယ်။မဟုတ်ဘူး။ကြာကြာထိုင်နေတာဆွေးနွေးတာ။တတိထမလို့ဘူး။မလို့ဆိုတာဟာဒါဆိုထိုင်ဆိုင်မလို့တာဆိုအတိနဲ့ထိုင်တော့ကောင်းတယ်လေ။မတိမနဲ့တော့မထိုင်နဲ့လေ။သမာဓိနဲ့မထိုင်နဲ့ပြောတာဥစဉ်တော့အခုကဘာကိုသင်တာလဲ။တစ္ဆာကိုသင်တာတော့အဲ့ဒါတော့တတိထအောင်။သမထကိုသင်တာမဟုတ်ဘူး။ဝိပဿနာကိုသင်တာမဟုတ်ဘူး။ဝိပဿနာစကားပြောရတာ။တကယ်လို့ဒါနနဲ့ရှင်မယ်ဆိုရင်တော့သမထကောင်းတာပေါ့။အတမထကောင်းချောင်းဥစဉ်ပြောမှာပဲဒါမှဥစဉ်တော့တရားကိုညှာပြီးပြောလို့မရဘူးဒါဝိပဿနာပြောနေတာဝိပဿနာနဲ့ရှင်းပြီဆိုတော့တမထကဘာအဆင်မှမရှိဘူးဘာဖြစ်လို့လဲအဝိဇ္ဇာဥစည်းတော့အဝိဇ္ဇာပြည့်စင်ဟာ
သင်္ခါရမှုသူကဘာအဆင့်မှမရှိဘူးဘာဖြစ်လို့လဲဇာတိမွေးမှာမဟုတ်ဇာတိလာပါလားမလဲဇရာမရဏတောကပရိဒေဝဒုက္ခရှာခြင်းလို့ရတယ်မဟုတ်ဒုက္ခလွတ်ခြင်းလေဆိုတဲ့စကားနဲ့ရှာရင်းနဲ့ဒုက္ခကြတဲ့ရောက်သွားတာဒါဖြစ်မှဆိုလို့ဥစဉ်တို့ပြောတာဥစဉ်တို့စာတိုင်းပြောတာနော်ဘသူမှမထိခိုက်ဘူးဘာမှမဖြစ်စေဘူးကြားတဲ့ပုဂ္ဂိုလ်တွေမကြိုက်တာလဲရှိကောင်းရှိမယ်ဒါမှမဆန်ဘူးဥစဉ်တို့ကလက်ခံပြီးသားဖျားကိုလူတိုင်းမကြိုက်ပါဘူးထိတ်ဆုံးမှမကြိုက်တာသူရဲ့ရှောက်ဖားပြီးတော့သူအမျိုးရင်းခေါက်ခေါက်ပြီးရောဥစဉ်တို့မကြိုက်တာဘာမှမဆန်ဘူးဥစဉ်တို့ကြိုက်ဖို့တရားသင်ပေးတာမဟုတ်ဘူးဗျမိုင်းနေတဲ့အဖြစ်တွေပျောက်သွားအောင်ကြိုက်နေတဲ့အဖြစ်တွေကိုသိလောက်အောင်သင်ပေးလိုက်တာပဲအဲ့ဒါဆိုရင်ရပြီပေါ့အဲ့ဒါတရားရှာနေပြီအခုကာမိတ်ဆန္ဒဆိုရင်လူတွေမှအရှုံးဆုံးတာပဲအာယုံကြီးရရှုမင်းထိုင်ကြည့်အရင်ကမတွေးတဲ့ဟာတွေအကုန်ပေါ်တယ်ဘာလဲကာမိတ်ဆန္ဒပဲဘာဖြစ်လို့လဲအာယုံရှိခဲ့ဘူးလို့လေအဲ့ဒါပြောလို့မှမရတာအာယုံမရှိနဲ့ပြောလို့မရဘူးလေမမြင်ချင်းပါလဲပိတ်ခဲ့ပိတ်လို့မရဘူးအမြင်ပါပဲမကြင်ပိတ်ခဲ့ဒါမဲ့ပိတ်လို့မရဘူးကြားပါပဲမြင်ကြားနဲ့စာတီအာယုံကဝင်လာရင်ရှုပ်တာပေါ့ရှုပ်ရင်ရှုပ်တယ်လို့သိလေဗျာဟုတ်တယ်မလားရှုပ်တာကိုဘာကြောက်လို့ဆိုသိအာယုံကြောက်ဆိုရင်အာယုံကြည့်လိုက်တာနဲ့ရှုပ်တာပျောက်တယ်အာယုံမမြင်ပါလဲရှုပ်တာပေါ်နေတယ်ပေါ်ရင်ပေါ်တယ်လို့သိအဲ့ဒါပဲအုတ်တေဆာကိုဆာကမစ္စနာဒီငါးလုံးကိုသိကိုသိရတယ်ဒီဘက်တစ်ချမ်းကရအောင်လို့တာဒီဘက်တစ်ချမ်းကသိအောင်လုပ်တာရတာကိုသိသိတာကိုလည်းရအဲ့ဆိုရင်ဒါဝိပဿနာပဲဘာမှပြဿနာတက်စံမရှိဘူးဒါကြောင့်နံပါတ်1ပရမသောဘာလဲနေရဏ၅ပါးကိုရှုရတယ်ဒါကျမနုပဿနာပဲဒါသူစဘာဝအဲ့ဆိုရင်တတိထားနော်တမထားထဲမှာညည်နေရတာဖြစ်တတ်တယ်တရားထုတ်တဲ့ပုဂ္ဂိုလ်ကြီးငါဘာအားထုတ်တာလဲဆိုတာငါအတိဆုံးဖြစ်ရမယ်ဆရာတွေကောင်းတာရှိကောင်းရှိမယ်ဆရာကောင်းတာဆရာပဲသိတာလေတပည့်ကဘလို့သွားသိမှာတော့ဆရာရတဲ့အတိုင်းတပည့်ရမယ်ဆိုရင်အကုန်လုံးတက်ပြီးနဲ့ညံပဲဖြစ်နေမှာပေါ့ဆရာရတဲ့လောက်တပည့်ကမရဘူးရှင်သာရိပုတ္တရာအဆင့်ရှင်သာရိပုတ္တရာအဆင့်ပဲရမယ်နုရုဒ္ဓရာအဆင့်နုရုဒ္ဓရာအဆင့်ပဲရမယ်ပကတိတဝကအဆင့်ပကတိတဝကအဆင့်ပဲရမယ်ကိုယ့်ရဲ့ရည်ရွယ်ချက်ဒီသစ္စာကိုသိဖို့ပဲအားလုံးလက်ညှိဖို့မဟုတ်ဘူးဒါကြောင့်နံပါတ်1နိဗ္ဗာန်ရမယ်တော့ငါဘာဥစဉ်လို့ရှုမှတ်စရာပြောစရာမလိုတော့ငါးချက်မှတ်ရပြီပေါ်မပေါ်ဘာကြောင့်ဘယ်လိုသက်လုံးဝသက်အဲ့ငါးချက်နဲ့ရှုရတယ်အဲ့ငါးချက်စလုံးလက်ရှုရမယ်လို့ပြောတာမဟုတ်ဘူးနော်ရှုပ်နေရှုပ်တယ်လို့ဒီဒီတစ်ချက်ပဲအာရှုပ်တာဘာကြောင့်ရှုပ်တာလဲအာဘလို့အဲ့လိုသွားလို့လို့မရဘူးရှုပ်တာကိုရှုပ်တယ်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 လို့ဒီအဲ့မှကျွမ်းကျင်လာပြီဆိုရင်ဘာကြောင့်ဆိုတာပြန်သိတဆင်းစီတဲ့မနိုင်မနဲ့သွားမလို့နဲ့ရှုပ်တာကိုဘာကြောင့်ရှုပ်တာလဲအေးမရှုပ်နဲ့သွားလို့လို့မရဘူးဦးဇင်ကပုံမှန်တိုင်းပြောထားတဲ့အတိုင်းသင်ပေးတာပဲရှိတာအဲ့ဒီတိုင်းရှုရမယ်လို့ပြောတာမဟုတ်ဘူးတိလိုက်ရှုပ်ရင်ရှုပ်တယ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 ်လို့တိရှင်းမသွားဘူးလားတိတာများရင်စမ်းကြည့်ပါတိတာများရင်မနေဘူးဘာပြောက်တာအာရုံပြောက်တယ်ဒါမဲ့နောက်ထပ်ပြန်ပေါ်မှာရှက်တလောက်ပေါ်လေသူပြောပြီးသားပေါ်တလောက်ရှူအဲ့ဒါဝိပဿနာပဲအဲ့ဒါဘာနဲ့ရှူတာလဲဆိုရင်និဝရဏနဲ့ရှူတာအဲ့ဆိုနံပါတ်1និဝရဏနော်ရပြီနော်ဒီနေ့ပြီးသင်ဖို့ပြီးတော့နံပါတ်1ခန္ဓာခန္ဓာဥပါဒာနဲ့ခန္ဓာဥပါဒာနဲ့ခန္ဓာခန္ဓာတသက်မဟုတ်ခန္ဓာအစုဥပါဒာနဲ့ခန္ဓာဆွဲလန်းစေရငါရုပ်ငါနံတို့ဆွဲစေရခန္ဓာ၅ပါးရှိတယ်ရုပ်ပဲခန္ဓာပြီးတော့သင်ရဲ့ခန္ဓာသင်္ခါရရဲ့ခန္ဓာဝေဒနာခန္ဓာပြီးတော့ဝိညာဉ်ရဲ့ခန္ဓာခန္ဓာ၅ပါးရှိတယ်အဲ့ဒီခန္ဓာ၅ပါးနဲ့ပတ်သက်တော့နံပါတ်1လာမှာကရုပ်ပေါ့ဒါရုပ်ပဲခန္ဓာအဲ့ဆိုရင်ရုပ်ကိုရုပ်လို့သိဒါ1ပဲရုပ်ကိုရုပ်လို့သိဆိုရင်ဝင်ထွက်ရှုတယ်လေဝင်ထွက်ဟာဘာလဲရုပ်ပြီးတော့ဖြစ်ကြောင်းအဲ့ရုပ်ကဘာကြောင့်ဖြစ်တာလဲတော်သိရတယ်ဘာကြောင့်ဖြစ်တာလဲရှုလို့ဖြစ်တာပေါ့မရှုရင်အေးအဲ့ဒါကိုသိရတယ်ပြီးတော့သုံးဘာကြောင့်ပြက်တာလဲတဲ့ပျောက်တာလဲပေါ့ပျောက်မှာပေါ့သူ့သဘာဝကပျောက်တဲ့သဘာဝယူဘယ်နှချက်လဲ3ချက်ဒါဆိုဥစဉ်တို့ပထမဆုံးပါလဲဖြစ်ကြောင်းကိုသွားမရှာနဲ့ဩရုံမှန်းသိအောင်ရှုအဲ့သူ့သဘာဝပဲရုပ်ကပါလဲရုပ်သဘာဝရှိပြီသား
ူဝင်ပူမယ်အေးအေးမယ်နိုင်နာမယ်ချင်းချင်းမယ်ဒါပြောတဲ့သဘာဝပဲအဲ့သဘာဝကိုအရင်သိအောင်လုပ်တဲ့ကျွမ်းကျင်ပြီဆိုရင်နောက်တစ်ဆင့်တက်ဘာကြောင့်ဥတာလဲဘာကြောင့်အေးတာလဲမနိုင်မနဲ့တော့သွားမလုံးနဲ့နော်အခုသင်တဲ့အားဒါရုပ်သိပြီဒါဘာကြောင့်နာတာလဲနာမောဖိထားလို့နာတာပေါ့မဖိရင်မနာဘူးပေါ့အဲ့လိုသိလုံးနဲ့မရဘူးတဖြည်းနဲ့ပေါ်လာတယ်ရုပ်ကဘာသဘောရှိလို့လဲဖောက်ပြန်တက်တဲ့သဘောရှိလို့ပေါ့ရုပ်ကဖြစ်တဲ့ဆိုတာပါလေရုပ်ဖြစ်ကြောင်းကကံစိတ်ဥဒုအာရာဒီမှာလေအဲရောက်ကောင်းအောင်မှကြာကြာထိုင်ပါဖြစ်လာလေဥဒုလေဘာကြောင့်အေးရလဲပရမအေးတာကိုဒီဘာကြောင့်အေးရမသွမ်းသိနေရောအေးတော်သိတာဟာဒါအေးလာပြီဆိုတရားထိုင်လို့အေးရလားအိုးဒုအဲဆိုရင်စိတ်ကြောင့်မဟုတ်ဘူးဒီနေရာမှာထိုင်လို့အေးတာအေးကြောင့်ကိုဒီဒါပေမဲ့အမြဲတမ်းအေးလာဆိုရှုမှတ်တာများရင်ဘဲကလာတရားမရတဲ့ပုဂ္ဂိုလ်သာအေးရမှာထိုင်လို့ချမ်းလာတာတရားရရင်ဘာဖြစ်လဲခန္ဓာမှာ heat ရှိတယ်အဲ့တေဇောကပြန်တိုက်တယ်ဘာကြောင့်အေးထဲမှာထိုင်ဘာမှဖြစ်ဘူးရေခဲထဲမှာထိုင်နေလို့ဘယ်လိုလုပ်မှာအေးဒီသားမှာတရားထိုင်လို့ဘာမှဖြစ်ဘူးအဲ့ကောမထိုင်တဲ့လူကနာစီတယ်တဲ့အဲ့ဆိုရင်တိတာကြီးဘာမှရှိတာလဲရုပ်ယုံမန်းမသိဘူးဖြည့်ဖြည့်မန်းတိတကယ်သာအာယုံဆိုင်ရှုခန္ဓာမှာထူဆန်းတယ်အခုတိသိပ္ပံမြန်ရှင်ရှာလို့မတွေ့သေးဘူးတရားကိုကြာကြာထိုင်နေတာဘာကြောက်လဲလူတယောက်အဲ့လိုကြာကြာမထိုင်နိုင်ဘူးမင်းထိုင်ကြည့်တယ်ဒီတိုင်းကာမအာယုံကြာကြာထိုင်လို့မရဘူးမရရောက်ကိုမရအောင်ထိုင်ခိုင်းအဲ့မှသူတို့အော်တယ်ကြာရင်ထိုင်နိုင်တယ်ပြီးတော့အေးထဲမှာဘာလို့သူတိဘဲကြီးပါမသွားလေးတာလားဒီလူကြီးတွေဒီလောက်အေးတဲ့ထဲမှာဒီလူပြဖို့မှာပေါ့ချောင်းနေဖုံးရင်လေပပားလေးဝေါ်ထားလေဟုတ်မလားပပားလေးဝေါ်ထားအေးထဲမှာနေနိုင်မှထင်လို့တာဒါ practice ပဲသူကမာတဲ့ဟာကိုပြောအောင်ပြောတဲ့ဟာကိုပြောအောင်သူကအထောက်ကြည့်တယ်သူတို့ထူးဆန်းတဲ့အကျင့်ပဲအခုထိလေးလာလို့မတွေ့ဘူးဘာကြောက်လဲဆိုတော့ဘာဆိုတော့ heat ထွက်နေတယ်ခန္ဓာမှာထွက်တာပေါ့ဘာပြောလို့မထွက်အောင်ပါတော့သိစောတဲ့ရှိတယ်လေဦးဇင်းတို့အသိနဲ့ထိန်းထားရင်ခန္ဓာကတော်တန်ရုံပြဿနာမတက်ဘူးအပူလည်းမလွန်ဘူးအေးလည်းမလွန်ဘူးဒါကြောင့်မို့ရုပ်ဆိုတာကိုသိဘာကြောင့်ဖြစ်တဲ့ဆိုတာကိုသိရှိတာကံစိတ်ကုဒုအာဟာရအဲ့ဒီလေးခုတည်းဦးဇင်းတို့တရားရှုမှတ်ရင်စိတ်ကြောင့်ဖြစ်တာညာတယ်စိတ်ကြောင့်ရုပ်ဖြစ်မှာပေါ့စားနေတာလားမဟုတ်ဘူးလေဒါမဲ့ဒီအောင်မထိုင်တော့ပါလေโอ้ดูอะห่าวเลยตีอ่ะเอเตียถ่ายน่ะเอน่ะเอมาบ่เอออกเอาถ่ายนี่ล่ะฮะอยู่อะห่าวเลยตีอ่ะเลยไอ้หลูเลยไม่อยากบ่งาเตียถ่ายน่ะตึกก้าวน่ะเว้ยตะไงเปียก้าวมาบ่เมียเอออกเอาถ่ายงาหูมาตั้วถ่ายน่ะไอ้สั่นนี่ล่ะเว้ยซะไอ้แต่ปู่กูอ่ะนุ้ยล่ะเอเตปู่กูอ่ะตาเอดาမျိုးไม่ชูปูล่ะตาตุตะบาวะตลอดทุซั้นเลยบาเปียสึกก็ถิ่นตัวล่ะだจังโชยถั่วลาบีซะไอ้ปู่ก็จำไม่ก้าวယောဂပြောတဲ့ဒီဖြစ်တယ်ဆိုရုံမှာမဟုတ်ဘူးလုံးဝမလုပ်တာကင်ဆာယောဂဒီကံသွားမကူနဲ့တရားနဲ့ကူကြည့်ဒီမှာကြည့်ယုတ်ဖြစ်ကြောင်းရဲ့မရှိဘူးလားဒါကြောင့်မို့ဒီယုတ်နဲ့ပတ်သက်ပြီးတော့သူကဥစဉ်တို့ဝေဒနာနုပဒနာတတိပဒံကိုကြည့်ပြီးတော့ကာယကိုပြန်ကြည့်ဥစဉ်တို့တဆင်းနေသွားမယ်ပြီးအောင်သင်ရမယ်ဆိုမထူပါဘူးကာယရှိတယ်ဝေဒနာရှိတယ်စိတ်ရှိတယ်အဲ့ဒီမှာဥစဉ်တို့ထက်ကြည့်မယ်ဆိုပါဆိုရုပ်တခုဦးဇင်းတို့ကရုပ်ကိုအဓိကပြောမှရမှာစိတ်ကိုပြောတာစိတ်မထင်ရှားဘူးရုပ်ကိုပြောရင်ပိုထင်ရှားတယ်ဒါဆိုရင်ရုပ်နဲ့ပတ်သက်ပြီးမနာဘူးတဲ့လူမရှိဘူးယောဂမဖြစ်ဘူးတဲ့လူမရှိဘူးအဲ့ထက်မှာယောဂတိတိရတော့ကိစ္စမရှိဘူးယောဂနည်းနည်းကြီးတဲ့ပုဂ္ဂိုလ်တွေရှိတတ်တယ်တဲ့ဆိုပါဆိုခါယောဂမျိုးတို့ပြီးတော့အထဲမှာမမြင်ရတဲ့ဦးအသေးကြောက်ကအစသည်ဖြင့်ဖြစ်တာမျိုးတွေဒါပေမဲ့ဦးဇင်းတို့ကယောဂရဲ့ထုံးစံကသူကပြတ်ပြတ်နေတာဒါမဲ့မူရင်းကတနေရာလေတနေရာသုံးနေရာမရှိဘူးတနေရာကနေတော့ဖြတ်တာကင်ဆာဆိုရင်လည်းပဲမူရင်းဆဲဆိုကြည့်ဒါမဲ့ပြန့်သွားရင်မလွယ်တော့ဘူးနေရာတိုင်းမှာအမြင့်တွေ့သွားရင်တော့မရဘူးပေါ့ဒါမဲ့မူရင်းတစ်ခုရှိတယ်အဲ့ဒီမူရင်းကိုလိုက်ဖို့ဆိုရင်မလွယ်ဘူးပထမကအဲ့ဆိုသူကဆိုပါဆိုမူရင်းကဒီလောက်လေဒါမဲ့ပြတ်နေတာဒီလိုဥပမာပေါင်ပေါ့ဗျာပေါင်မှနားတယ်ဆိုရင်နားတဲ့နေရာနည်းနည်းလေးရယ်ဒါမဲ့ပြတ်နေတော့ပေါင်တခုတော့နားတယ်ထင်တာဒါဆိုရင်တဲ့ရုပ်ဆိုတာဝင်သေးလားဘာဖြစ်နေလဲနားနေတာရုပ်ကနားတာဝိရဏကခံစားတာနာမန်သိတာအဲ့မှာနားတယ်နားတယ်လို့မှတ်တာမရှိဘူးလားဓမ္မမှာသိညာမရှိဘူးလားသိညာခန္ဓာလေး
နာတယ်နာတယ်နာတယ်လို့မှတ်မှတ်အဲ့လိုမှတ်ပြီးဆိုရင်လည်းပထမဆုံးအကျက်မှတ်ရတယ်ပေါင်လို့တော့မပေါ်စင်နဲ့ပေါင်လို့ပေါ်ရင်ပြင်းညက်ဒါမဲ့နာတဲ့နေရာဘုရောကိုတည်ရတယ်ပြန့်နေတာအဲ့တော့ကိုရှင်ရှင်နဲ့ဘာဖြစ်တာလဲဒုတိယတစ်ဆင့်ဒါပြောက်သွားတယ်အဲ့ဆိုရင်နာတဲ့နေရာကျုံလာတယ်ရှူအားကောင်းရင်နာတဲ့နေရာကျုပ်သွားတယ်ဘယ်နေရာမှာလဲဒီနေရာပဲကျန်တော့တယ်အဲ့ဒါရှူချလိုက်ပြောက်သွားပထမမှာမဟုတ်ဘူးအနည်းဆုံး30သွားအနည်းဆုံး30ကျုံမှာမဟုတ်ဘူးရှိပါဗမာနိုင်ငံမှာဆယ်ရိုးကြီးအများကြီးရှိခဲ့ဘူးလေမပြောက်ဘူးထင်တဲ့ယောဂါတွေပြောက်ခဲ့တယ်ယောဂါပြောက်ခြင်းလို့ရှူတာမဟုတ်ဘူးပေါ်တဲ့ယုတ်ဖြစ်ကြောင်းပြစ်ကြောင်းအဲ့ဒါကိုရှူတာယောဂါပြောက်တယ်ကျုံမှာမလားတို့အောင်းဆရာကောင်းတယ်တကယ်ဦးဇင်းတို့ယုံတယ်တရားကပြောပြီးသံတတိကအကာလိကလုတ်တဲ့လူရမှာပဲမလုတ်တဲ့လူဒါရုပ်ဥစ္စာကရုပ်ပိုင်ထားတာရုပ်ပိုင်တဲ့ပုဂ္ဂိုလ်ရုပ်ကြောင့်တော့သိရတယ်ရုပ်ကရုပ်ရဲ့တဘာဝဥစ္စာတို့အရင်ဆုံးသိသူ့တဘာဝနာရင်နာမယ်တင်မယ်ကိုင်မယ်ခဲမယ်ဒါပဲလို့ဆိုမို့အေးမယ်ပူမယ်စသည်ပဲရှိတာဒါရုပ်တဘာဝဒါရုပ်ဆိုတာကိုသိရတယ်နားနေတာပါလေရုပ်ပဲအဲ့တော့သိဘာကြောင့်ဖြစ်တာလဲနောက်တစ်ဆင့်သိကံစိတ်ဥဒ္ဓဟာရစိတ်ကပဲဖြစ်နေတာလားတချို့ကမဟုတ်ဘာမှမရှိဘူးဒါမှထိုင်းလာကြရင်စိတ်ကဖြစ်တတ်တယ်အဲစိတ်ကလားဒါလည်းသိရတယ်အဲ့ဒါရောရူပခန္ဓာမှာသိတဲ့ဒါဆိုရင်ဝေဒနာခန္ဓာသင်ညက်ခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာဒါဆိုရင်ဝေဒနာခန္ဓာပေါ်တယ်ဗျာဝေဒနာခန္ဓာဆိုရင်ဝေဒနာဝေဒနာမှန်သိဝေဒနာ၃မျိုးရှိတယ်ဝေဒနာမှန်သိတဲ့ဘာကြောင့်ဝေဒနာပေါ်တာလဲသူကအကြောင်းမရှိဘူးလားအာယုံရှိလို့ပေါ့ဝေဒနာမြင်နေပေါ်နေလားပြောက်မသွားဘူးလားပေါ်ရင်ပေါ်တယ်လို့ပြောရင်ဒါမှဥစ္စာတော့ဝေဒနာပေါ်ပြောက်မကြည့်ဘူးဝေဒနာဖြစ်နေတာပဲကြည့်တာတင်ညာမရှိဘူးလားရှိတယ်တင်ညာဆိုမှတ်နေတာနာတယ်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 စက်တိုင်းနာတာပဲမှတ်တာခံစားတာမဟုတ်ဘူးနာတယ်နာတယ်နာတယ်ပဲမှတ်နေရင်အဲ့ဒါကတင်ညာတီးတဲ့ဒါပဲဆိုမဟုတ်ဘူးအဲ့ဒီတင်ညာဘာကြောင့်နာတယ်လို့မှတ်တာနာတာပေါ်နေလို့ပေါ့ဟုတ်တယ်မလားအဲ့ဆိုရင်နာဒါကြောင့်မှန်မှုပေါ်တယ်နာတာမပြောက်ဘူးပြောက်တယ်ဘယ်နှချက်ရှိသွားလဲစဉ်၃ချက်ရှိနေပြီပြီးတော့သင်္ခါရသင်္ခါရဆိုပြောင်းလဲမှုပြီးရင်ပါလာလဲဝိညာဉ်စိတ်သိတယ်သိတယ်သိတယ်လို့သိတာပါလဲစိတ်ဘာကြောင့်ဒီအာယုံရှိလို့သိတာပေါ့အာယုံမရှိရင်မသိဘူးပေါ့ဒါမဲ့အဲ့ဒီအမြဲတမ်းရှိတာပြောက်ဒါမဲ့အဲ့ဒီနှချက်ဥစဉ်တော့မမိဘူးဒီတစ်ချက်တစ်ချက်မိတယ်ဒါဆိုရင်ရုပ်ခန္ဓာရှိတဲ့ပုံပဲဒါတစ်ချက်သိညာအာယုံဆိုင်ပါဘယ်နေရာမှာနာလဲဆိုတော့အဲ့နာတဲ့နေရာသာလိုက်ဘာနဲ့လိုက်တာလဲရုပ်ကိုသင်ညာနဲ့လိုက်တယ်ဘောမခံစားနဲ့အဲ့ဆိုအစ်တို့ကြည့်မယ်ဝေဒနာရဲ့ကာယရဲ့ရမနော်ဒီမှာရုပ်ကကာယအဲ့ကာယဥစ္စာဝေဒနာပါတဲ့အတွက်မခံနိုင်ဘူးဘာမခံနိုင်တာလဲဒေါမနတ္တဒေါမနတ္တမခံနိုင်တာဘာကြောင့်လဲဒုက္ခဖြစ်နေလို့အဲ့ဟာဥစ္စာတို့ကြည့်မယ်တရားခေါ်ရကိုလိုက်သွားပါဒါရှင်းရှင်းလေးတရားခေါ်တဲ့နေရာသာလိုက်တရားကိုဘယ်တော့မှမဆန့်ကျင်တဲ့ဓမ္မရဲ့သဘာဝအဲ့ဆိုဆင်းတို့ကာယရဲ့သဘာဝကဒုက္ခလို့ဘုရားဟောတာလားပိစုပါဒနဲ့ခန္ဓာဒုက္ခအဲ့တော့ဒုက္ခအကြီးဆုံးကြုံရတာကကာယပဲသူ့သဘာဝပါတယ်ဒုက္ခဒုက္ခပေါ်တဲ့ဒေါမနတာပေါ်မှာလားမပေါ်ဘူးဒါပေမဲ့ဒုက္ခပေါ်တဲ့ဒေါမနတာပေါ်နေတယ်ဘာဖြစ်လို့လဲခန္ဓာရေးမရှိလို့ဒါဆိုဖွဲ့ထုတ်ရတယ်ဒါဆိုဒုက္ခစစ်စစ်ကကာယဒုက္ခသာကုတ်ကာယဝိညာဉ်ဒုက္ခကဘယ်မှာပဲပေါ်လာလဲပြီးပြီအဲဆိုရင်ကာယနဲ့ဝိညာဉ်ကတူလားတခြားစီဝိပယုတ္တပစ္စည်းပဲတူတူမဟုတ်ဘူးစီနဲ့ရေစီရစီရေရေပဲအဲဆိုပေါင်းလို့မရဆိုကိုသိနေရလေခွာလိုက်ဘယ်မှာပဲနားနေရလဲရုံးမှာပဲနားနေတာခံစားတာကစိတ်သိနေတာကခန္ဓာတာဝေဒနာသိနေတာကဒါမဲ့သိတာတဲ့ဘာဖြစ်နေလဲလွန်ခဲ့နေတာခံစားမှုနာတာလေအဲဆိုရင်စိတ်ကိုမရှုနဲ့ဘာလို့ရှုအဲ့မှာထင်ရှားတာယူခိုင်းတာပေါ်သမျှအားလုံးယူခိုင်းမှုမဟုတ်ဘာအရင်ပေါ်နေတာနာတာပေါ်တာနာတာဘယ်မှာလဲရုပ်မှာရုပ်ကနာတာလို့သူပြောလားဘယ်ရသွားကြည့်တာလဲခွာလိုက်အဲဆိုရင်ဘယ်မှာနာနေရလဲခံစားတာကတူလားအဲ့ဆိုရင်ဒ
조카 보니다가 조 간사라가 네 다베 꽝도 아우라 화라 다비메 에이 웨르나네 가야자마 가라레 아서 루나레 미야라오 나가 데티가 쎼쎼삐다 가야네 웨르나오 데티 쎼쎼삐엔 가나라레 아서 나 빵 나 레 나치다 또아비 미야라오 프라마가 바레 빵 레 치다 아라 쇼베 빠져도 똥네 코타다마 도 쇼나메네 도와네 아레 쇼베 다메 나레 나레 소아 띠냐 웨르나 다메 나 바카도 나 빵 나레 아 치다 나레 아 콰 콰로 야레 마야오도 모호 야고 야레 아라 콰레 니야마 웨르나고 콰 보소인 바로레 소아 띠냐 로레 ဝိညာဉ်က ਨੇ တရားပညာလဲ ਨੇ ပဲအဲဆိုရင်ရှုခံကရုပ်ရှုတာက ਨੇ တိတာက ဉာဏ် ပညာပဲအဲဆိုတော့ဝိညာဉ်နာနေတာကိုခံစားတဲ့သဘာဝ तू မသိဘူးလားအဲဒါကြောင့်တတိပဋ္ဌာန် 4 ပါးကဘယ်ဟာကိုပဲရှုရမယ်လို့ तू ပြောတာမဟုတ်ဘူးပေါ်တာရှုနာတာကိုခံစားတာများရင်ဝိညာဉ်နာတိတာများရင်ပညာဓမ္မပဲရောက်တာ တူလားမတူဘူးဘလုံးမမြအောင်နာတာတက်တက်ပဲပေါ်ရင်ကာရပါရှုရှုတူတူပဲဘာရှုရမလို့ပြောလဲဒါဥစဉ်တို့၄ပါးပြည့်လာလို့ပြောတာတပါးစီတော့အဲ့လိုတွေ့ပြောလို့မရဘူးဒါပေမဲ့ဘယ်ဟာပေါ်ဆိုဥစဉ်ပြောလို့မရဘူးအဲ့ဒီမှာနာတယ်လို့သိနေရင်ပါလဲစိတ်နာတာပဲသိတာလေနာတော့မခံစားဘူးမရှိဘူးလားဆိုရှိတယ်နာတော့သိနေတယ်လို့ရှိတယ် နာတယ်နာတယ်နာမခံစားဘူးအဲ့လိုပို့ပို့မျိုးရှိတယ်အဲ့ဆိုဘာအကောင်းတာလဲစိတ်အဲ့ဆိုစိတ်နဲ့ရှုပြီးတော့ရှုတူလားအလေးပါပြည့်နေပြီတတိထားမိလားဒါပညာကဓမ္မဒါကစိတ်ဒါကဝေဒနာဒါကကာယပြန်မလဲရှုတို့ခုမှာတတိထားမိပြီလားအဲ့ဆိုဥစဉ်တို့စမ်းကြည့်မယ်နာသီးဝမှာစမ်းမယ်ဟုတ်တယ်မလားနာသီးဝမှာဝင်နေတဲ့လေးလေးကိုဖြောက်သူ့တဘာဝပါလဲဝင်ထွက်ဆိုတော့ တွန်းကန်လှောက်ရှာမှုတွေတော်တော်မဟုတ်ဘူးဒီမှာမာရီတိုက်သွားတာမရှိဘူးတာအဲ့ဒါထိသွားတာဖတ်တာပဲဟုတ်တယ်မလားဘာထင်ရှားမယ်ဆိုဆိုမသိဘူးနော်ဒါပေမဲ့အဲ့လိုဝင်ထွက်နေတာပါတွန်းကန်လှောက်ရှာတာရုပ်လို့ပထမဆုံးသိတွန်းကန်လှောက်ရှာမှုထင်ရှားရင်ကာယတွန်းကန်လှောက်ရှာမှုပဲသိတွန်းကန်လှောက်ရှာမှုနဲ့နောက်တစ်ဆင့်အေးတာဟုတ်တာမသိဘူးလားအဲ့ဘာ အေးရာပူတာပဲဒါပေမဲ့အေးတယ်ပူတယ်လို့ခံစားမှုထက်ကျော်ပြီးတော့အေးတာပဲပူတာပဲလို့သိအဲ့ဒါခွဲချောင်းနိုင်တာကပြည့်ပြီလားအဲ့ဆိုတရှူမှတင်ပဲဘယ်နှပါလဲတတိပဒံ၄ပါဒါပေမဲ့၄ပါစလုံးပေါ်ရမယ်လို့ပြောတာမဟုတ်ဘူးယုတ်တိတံပေါ်ရင်ယုတ်ကိုပဲရှုခံစားမှုတိတံပေါ်ရင်ခံစားမှုပဲရှု အဲ့လိုမို့ရင်တိမှုတိတံပေါ်ရင်တိမှုပဲရှုဟောရမလားအဲ့ဒီမှာတိမှုမှာနောက်ထပ်ပညာဆိုပညာကပဲတဲ့မှာဓမ္မဓမ္မဒါမဲ့ဒါကဝေဒနာဒါကာယဒါစိတ်ဒါကဓမ္မလို့သိနေစရာလိုလားမလိုဘူးဒါဥစဉ်ခွဲပြလိုက်တာဒါဆိုရင်တရှုမှာတတိပဒံ၄ပါးပါတယ်ဒါမဲ့ဘယ်ဟာထင်ရှားဆုံးလဲထင်ရှားဆုံးလေရှုအလိုက်မဖော်နဲ့ဒါပေမဲ့မပူနဲ့ကာယကိုတိတံများလာရင်ပြောင်းလဲလာတယ်ဝေဒနာပေါ်တယ်လေအေ
ပေါ်တယ်အဲ့ပေါ်တဲ့ထဲမှာသီးနေတာလေးပြန်ပါတယ်ခံစားလို့မကောင်းဘူးလေခံစားပါလေကြိုက်တာမကြိုက်တာပါလာတယ်သီးုံပဲသီးပါလာလေတူတူပဲဘယ်ကထင်ရှားဆုံးလဲထင်ရှားတော့ပဲရှူတဲ့ဒါကြောင့်ပေါ်ရရှူပေါ်တာတော့အများကြီးပေါ်တာပဲအဲ့ပေါ်တဲ့ထဲမှာထင်ရှားဆုံးရှူလိုက်ပါတဲ့အဲ့ဆိုတတိပဋ္ဌာန်ဘယ်တတိပဋ္ဌာန်သူပြောတာမဟုတ်ဘူးရုပ်ကိုရှူရင်ကာယခံစားမှုရှူရင်ဝေဒနာသီးမှုရှူရင်ပြောင်းလဲမှုနဲ့ပတ်သက်ရင်ကာပဲလေးပါးစလုံးပေါ့လားပါတယ်ဗျာဒါဆိုရင်ရုပ်ဝေဒနာသင်ညာသင်္ခါရဝိညာဉ်ဆိုတဲ့ခန္ဓာ၅ပါးအဆင်းပြီးသွားရင်နော်နိဗ္ဗာန်ရယ်ပြီးတော့ခန္ဓာရယ်ပြီးတော့အာရဏရယ်အာရဏက12ပါးရှိတယ်အတွင်းအပြင်ပေါ့ရူပသတ္တခန္ဓာရတ္တဟောဋ္ဌပ
ပြီးတော့ဓမ္မဒါကအတွင်းလာပြင်လာတတိထောင်ကခုမှတွေ့နေလို့ရှိသေးတယ်အတွင်းလာပြင်လာတရားမှန်မှာအော်အတွင်းလာပြင်လာအပြင်မှာအဲ့ဆိုရင်ဥစဉ်တော့ဘာနဲ့မြင်ရမှာလဲအတွင်းနဲ့မြင်ရမှာဒါပါလဲမျက်စိပြီးတော့နားနှာခေါင်းရှာပြီးတော့ကိုယ်စိတ်ဒါကအတွင်းဒါကအပြင်ဒါကိုလည်းသိရတယ်မသိလို့မရဘူးဘာကြောင့်လဲဆိုဥစဉ်မျက်စိရှိတယ်လေဒါကြောင့်တရားမှတ်တာဝိပဿနာကမျက်စိမိတ်တတ်တယ်မဟုတ်ဘူးမျက်စိဖွင့်လဲကြားတယ်ပိတ်ထားလားဖွင့်ထားလားဖွင့်ထားတယ်သမထကသမထကပိတ်ထားတယ်ဖွင့်ထားသမထမဟုတ်ဘူးသမထကဖွင့်လို့မရဘူးခင်ဗျာဝိပဿနာကိုဖွင့်လို့ရတာသမထကဖွင့်ထားတယ်ဆိုရောင်းပြီးတော့ပြောကုန်ပြီတရားရှိတာမရှိတာတော့မသိဘူးသင်လည်းလို့တော့ဘာမှမပြေဘူးထိုင်နေတော့ညောင်းလာပြီအခုကြည့်လိုက်နော်ဒါကပါလဲအာရဏဘယ်နှပါလဲ12ပါသိပါလားစိတ်မပါသေးဘူးဘယ်နဲ့မျက်စိနားနှာခေါင်းရှာဖို့စိတ်ဆိုဒီမှာဒါကတွေးပြောတာရှေ့မှာရှိလိုက်ထက်လိုက်မြင်စိတ်ဒါကကြားစိတ်စိတ်မရှိနဲ့လေစိတ်ကစိတ်တဏှာပဒနာလေသူပြောတာစိတ်ပြောတာလားဓမ္မပြောတယ်သဘာဝရှုအဲ့ဆိုအာရဏဆန်တဲ့ပါတရားသားတက်လာတာဒီနေ့ရောလာဆန်တဲ့ပါအဲ့ဆိုဦးဇင်းတို့ကမျက်စိရှိရင်မြင်တယ်။ကပြောလို့မရဘူးမျက်စိရှိရင်မြင်မယ်။နားရှိရင်ကြားမယ်။နှာခေါင်းရှိရင်နားရမယ်။ရှာရှိရင်ရတာသိမယ်။ကိုရှိရင်ထိမယ်။အတွေးရှိရင်အာယုံရှိတယ်။အာယုံရှိလို့အတွေးရှိတယ်။ပြောင်းပြန်။ရုပ်ရှိလို့မြင်တာပေါ့။မြင်တာပါလေ။ရုပ်ပြောင်းပြန်သွားပြန်သိရတယ်။အဲ့ဒါသိတာဘယ်လိုသိမလဲဆိုရင်ဦးဇင်းတို့စံရုံးစင်ဖြစ်မဖြစ်မြင်တိုင်းမကြိုက်ဘူးဟုတ်တယ်မလားမြင်တိုင်းမကြိုက်ဘူးသိကြတယ်အဲ့ဒါကိုလည်းသိရတယ်တော်တော်ထူးဆန်းတယ်မြင်လိုက်တာနဲ့သဘောကြတာရှိတယ်မကြတာရှိတယ်ယိုယိုလည်းရှိတယ်ဒါဆိုရင်ဦးဇင်းတို့မကြိုက်တာမကြိုက်လို့တော့တွေးမနေနဲ့လေတချို့ကမြင်မကြိုက်ဘူးဆိုတာတချို့ထင်မယ်ဒေါသဖြစ်တာမဟုတ်ဘူးမကြိုက်တာကဒေါသဖြစ်တာမဟုတ်ဘူးပက်ခါအချက်ပဲရှိတယ်တန်းစင်ဖြစ်သလားမဖြစ်ဘူးလားကြားတဲ့တန်တန်းကိုကြိုက်လားကိုနဲ့သေးတယ်လို့တန်တာဟဲ့ဘယ်မှလဲမသိဘူးဖြစ်တာအဲ့ဆိုဘာဖြစ်လဲဖြစ်တာကိုသိမဖွင့်နဲ့မပြောဘူးဖွင့်တာအစိဖွင့်တာကြားတော့ဖွင့်တာဖွင့်ဖြစ်တာကိုသိကြားရင်ကြားတာကိုသိဘယ်လိုသိမလဲဒီမကြီးပေးထားတယ်တန်ရောစင်ဆိုတာဆွဲသွားသလားမဆွဲဘူးလားကြိုက်သွားသလားမကြိုက်ဘူးမကြိုက်ဘူးလို့ပြောတာတော်တော်ခက်တယ်မကြိုက်ဘူးဆိုတာပါလေဒေါသဖြစ်တာပြောတာမဟုတ်ဘူးတဘာဝအတိုင်းဦးဇင်းတို့နန်းလျှောက်သွားတယ်ဂေယုမဆိုင်ဘူးဂေယုမဆိုင်ဘူးဆိုရင်ဂေယုမဆိုင်ဘူးလို့သိလေဟာဘလို့လို့ဆိုတော့ဂေယုမဆိုင်ဘူးလို့သိတာတတိမပါဘူးလားပညာမပါဘူးလားအဲ့ဒါကြောင့်ဒီကနေ့တတိနဲ့ပညာတွဲပြီးဆိုရင်ဘာကိလေသာမှမဝင်ဘူးကိလေသာမဝင်ဘူးရည်ကြည်တာလေဒါကြောင့်သွားရင်သွားတယ်သိအဲ့ဒါပဲဒါကြောင့်သိတန်းစင်ဖြစ်သလားမဖြစ်ဘူးလားမဖြစ်ဆိုရင်မဖြစ်ဘူးလို့သိလူရဲ့ဖြစ်တာပဲသိတာမဖြစ်တာဆိုရင်မဆိုင်ဘူးလို့ပဲအဲ့ဆိုရင်ကြိုက်တလောက်မြင်တလောက်ဒီကြိုက်တလောက်ကြားတာဒီအချက်ပဲဗာတဲ့ပါလေတန်းစင်ဖြစ်မဖြစ်အဲ့ဆိုရင်နောက်ထပ်လာတယ်ဘာကြောင့်တန်ရောစင်ဖြစ်တာလဲဖြစ်ပြီဆိုရင်လာတယ်ဘာကြောင့်ဖြစ်တာလဲသူ့အဖြစ်ရှိတယ်အတန်နဲ့သူမကြိုက်ဘူးလေဘာဖြစ်လို့သူ့အတန်မကြိုက်တာလဲရှိလို့အဲ့ဒါဆိုရှိတာကိုသိပေါ့ဘာကြောင့်ကြိုက်တာလဲပြီးတော့ဘယ်လိုချက်မှာလဲလုံးဝပြတ်အောင်ဘလို့လုံးပါလေအဲ့ဒါနောက်တစ်ဆင့်လာခုနအဲ့ဒါပါခဲ့ဖို့ပါလေဟုတ်ရမလားကာမိတ်ဆန္ဒတော့ကလေပါတယ်မှလားအဲ့ဒါနောက်တစ်ဆင့်ပရမဒါဝဲသိဩဒါတော့မသိဘူးတန်းစစ်ဖြစ်မှန်းသိလားတန်းစစ်ဆိုတာစိတ်သွားတဲ့သက်မဟုတ်ဘူးတကယ်ချင်းနေဟေးတကယ်ချင်းနေကောင်းတယ်ဆာအဲ့မှာကလေးဘာဖြစ်နေပြီလဲဖြစ်ပြီဖြစ်တာမသိဘူးဟာတကယ်ချင်းတွေ့တာနဲ့ဝေဝေးဆိုရင်မခေါ်ဘူးကတ်သွားအပ်ပါလေတန်ရုံးစင်ဆိုဆွဲဆွဲသွားတာအတန်ဆိုရင်လည်းအနည်းဆုံးသွားတာအဲ့ဒါပါလေဖြစ်တာကိုသိမျက်စိမဖွင့်တော့လားနားမဖွင့်တော့လားဘလောက်တော့လဲအတိကင်းတာရှိတာပုံမှန်လည်းထိုင်ခင်းတာမရှိဘူးသွားခိုင်းတာမင်းကြိုက်တာသွားဒီကြိုက်တာကိုနားထောင်ကြိုက်မကြိုက်သိဒါပဲကြိုက်ရင်ကတ်သွားလားမကြိုက်ရင်ခွာသွားလားအဲ့ဒါကြိုက်ရင်ကတ်တယ်လို့သိခွာရင်ခွာလို့သိဒါပဲလေ
လောက်ကောင်းတယ်အဲ့ဒါဓမ္မပဲလွယ်တယ်ရှူကခက်တယ်ဘာဖြစ်လို့လဲတတိမရှိလို့တားလွယ်တာဒါမျက်စိဖွင့်နော်ဆင်ထားအောင်ပဲမဆင်တာဘယ်သူတန်လဲအာငါသိတဲ့လူတန်မချက်နေပြီချက်နေပြီချက်နေပြီဘာကြောက်ကြိုက်ငါလည်းသိလို့ငါလည်းသိလို့မသိရင်မချိုက်ဘူးပေါ့ဒါပေမဲ့အဲ့လိုထိလိုက်တာငါလည်းသိရင်ငါစကားတော့ပြောမှာအဲ့အိမ်မှာဗာပြပြတ်သွားလဲတတိပြတ်သွားရင်ဘာဝင်တာလဲလောဘဒေါသအကုန်ဝင်တယ်လောဘဒေါသမဝင်အောင်ဗာဗာထောင်ဆောင်တာလဲတတိပညာဆောင်တာဗျတတိထားမိပြီလားအာရဏစနပနဲ့ရှုမှန်ပေါ့ဒါဆိုရင်မျက်စိနားနှာခေါင်းရှာဖို့ပြည့်စရာလိုလားဟာဒါရှင်းတယ်ဒါပေမဲ့လေသမထမရဘူးမျက်စိဖွင့်တာနဲ့ဟာအဲ့ဒါမျက်စိဖွင့်မှအရင်ကြောက်တယ်တမာတိရနေရင်တမာတိမရမျက်စိအရင်ဖွင့်ချင်တယ်ဖွင့်လိုက်မှပဲတူလားအဲ့ဒါပြောတာကိုလုတ်တဲ့ဟာသိပြီလားသမထလားဝိပဿနာလားအဖြစ်အရှင်းရှင်းလေးသမထကအထီးမခံဘူးသူကတိုက်ပြီးဆိုတာနဲ့ဘာဖြစ်တာလဲလှုပ်တယ်လှုပ်တာနဲ့တမာတိကပြတ်တော့အဲ့ဒါမျိုးသူအရင်ကြောက်တယ်ဒါကြောင့်လူအရင်ကြောက်တယ်သမထတမာတိလူရင်းနဲ့စကားမြဲမြဲမပြောချင်ဘူးဘာဖြစ်လို့ကိလေသာဖြစ်လို့လဲကိလေသာဖြစ်တာသိရင်ကိလေသာရတယ်ဒါကိလေသာမဟုတ်ဘူးဖေကကိလေသာမဖြစ်နဲ့ပြောလားဖြစ်တာကိုအော်ရင်းရှင်းနေဗျာဒါမဲ့သမထသမားအပြီးအဲ့လိုမရဘူးစကားမပြောချင်ဘူးပြီးတော့သူတို့နဲ့ပါတီမတူရင်စကားထိုက်တူဘူးသူတို့နဲ့ပြောရင်အကုသိုလ်များတယ်အကုသိုလ်များအကုသိုလ်များမှန်းဟာဖေကဘာပြောရလဲမဖြစ်နဲ့ပြောလို့ရလားဖြစ်နေတဲ့ကိလေသာတားလို့မရဘူးဗျာကိလေသာကိုဘာနဲ့တားရလဲဒါဆိုသူကတတိပညာရှင်းရှင်းလေးဒါကြောင့်လူမှန်ရင်ခင်တတ်လာတယ်ဖေကလူမှန်အကုန်ခင်တာအော်တန်ဃာသေးလဲစကားတော့ပြောတာပဲအရိယာဆိုတဲ့တန်ဃာသေးနဲ့စကားတော့ပြောအေးမင်းနာမည်ဘယ်လိုခေါ်လို့အရိယာဟာမင်းနာမည်အရိယာအရိယာဆိုရင်သူများအသက်ကိုမသက်ဘူးကွာအဲ့လိုရွဲတာရွဲတာအဲ့နဲ့သူကြောက်သွားဟာဟုတ်တာပဲအရိယာနဲ့တတ်တာဘာမှမဆိုင်တော့တော်ရမယ်ဖြစ်သွားတာကန့်ကြည့်ဖေရတခါရန်လှုပ်တယ်အဲ့မျိုးအဲ့လိုလုံးမရမယ်ဆိုရင်အဲ့လိုသွားလှုပ်တယ်တန်ဃာစီမစင်ဘူးလားစင်တာပေါ့တမာတိတမမစင်ဘူးမစင်ရဲဘူးဘာဖြစ်လို့လဲသူစင်ရဲသွားမှာဆိုတော့သူရဲ့စိတ်တွေပြတ်သွားရင် तू ဆင်းရဲတယ်အဲ့ဒီတန်း तू မခံနိုင်ဘူး तू မျက်နဲ့ပေါင်းလေလေ तू တွေ့ဒုက္ခညာလေလေဒါမဲ့ပေါင်းတယ်ဘယ်သူတွေလဲ तू နဲ့တူတူထိုင်တဲ့ပုံစံတွေပဲပေါင်းတာဝိပဿနာလို့မဟုတ်ဘူးဒါသန္တနာကသမထအတွက်ပေါ်လာတာမဟုတ်ဘူးဝိပဿနာအတွက်သီလသမာဓိပညာသုံးခုပေါင်းမှသာသနာတစ်ခုဗုဒ္ဓသာသနာပြန်ပွားတာဒီအတွက်ပေါ်တာပေါ်တော့မပေါ်နဲ့ဗျဥစ္စာရာထုံးလေးယူတာဝါတာတော့မလုပ်နဲ့သမထအတွက်လုံးဝတရားထုတ်စရာမလိုဘူးဘာဖြစ်လို့လဲသာသနာနဲ့မကြုံနဲ့တရားထုတ်အောင်ပါပဲတချင်ချင်းရအောင်ဆင်းလို့အားထုတ်အောင်ပါပဲဘာကြောင့်လဲဆိုတော့ပြက်တက်ခင်မှာစိတ်ကောင်းလေးရှိရင်တရားထုတ်ဖြစ်တယ်အဲဆိုရင်အ ਨੇ ဆုံးပရမဇန်ရောက်တယ်ဘောင်းဘူးနဲ့အဲ့အတွက်ဒါပေမဲ့ဒီအတိအရရဖို့မလွယ်ဘူးဒါမျက်စိဖွင့်ထားတာပိတ်ထားလားဖွင့်ထားဘာမြင်မလဲရုပ်မြင်မှာပေါ့ရုပ်မြင်တော့ကြိုက်တယ်မကြိုက်ဘူးပုံမှာပေါ့ဒါပေမဲ့ဦးစင်းတော့ကရုပ်မြင်တာပဲသိတာကြိုက်မှန်းမကြိုက်မှန်းမသိဘူးသိလိုက်လားအခုနည်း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 စစ်ကိုကိုပြန်စစ်ကြည့်စစ်ပါမစိမတော့မနေနဲ့ဗျအချိန်တန်းသိညာမလို့ပြောတာမဟုတ်ဘူးသိတာစိတ်နာရင်ဘဝတို့လာတယ်သိတာကြင်ရင်ဘဝကကျဲကားပဲဘောင်းထူဘူးအမတန်တယ်လေအပင်မှာခုနဘဝနေရမယ်စားလူဖြစ်နတ်ဖြစ်ခုနဘဝနေနိဗ္ဗာန်ဝင်တာမကောင်းတာဘာမှမကြောက်နဲ့သိဒါဆိုရင်လွယ်လွယ်လေးရယ်သံယောင်းစဉ်ဖြစ်ရင်ဖြစ်တယ်လို့သိပြီးမှဘာကြောက်ဖြစ်ခင်လို့ဖြစ်တာပေါ့မခင်ရင်မဖြစ်ဘူးလေတဏှာရှိလို့ဖြစ်တာလေပြန်လိုက်ရမလားဒါမဲ့ဒါကိုမသိမနဲ့ရှေ့ကိုဆက်လို့မရဘူးဒါကိုသိမှာရမယ်တော့အဲဆိုရင်ဘယ်နှချက်လဲဆိုရင်6ချက်ဒါဆို6ချက်ဆယ်နှစ်ချက်တဲ့တစ်ချက်တစ်နှစ်ချက်သုံးချက်လေးချက်ငါးချက်6ချက်ဩကွတီသူတွဲရဲ့လေရှိတာကဆယ်နှစ်ခုအာရဏ12ပါသူကဝဲရည်အာရဏဘယ်နှပါဆိုချောက်တယ်ဘယ်နှချက်လဲဆိုစနေတယ်ဦးစင်စမ်းတာပါတတိပညာရှိမရှိတကယ်ဟာငါဖုန်းကြီးကဒီချင်းတော့ရှိတယ်ဗျဦးစင်ပြောနေတဲ့စကားအတော့တတိထိုင်ပြောရတာဘာကြောင့်ဆိုလွတ်ထွက်သွားမှာဆိုတော့တတိထိုင်ပြောတဲ့ဟာပညာမပါဘဲနဲ့ပြောလို့ကမရဘူးဦးစင်တို့တီးထားတာအားလုံးပဲတကယ်လို့တတိတစ်ချက်လွတ်တာနဲ့ဒါပြောတာလွယ်တယ်လွယ်လို့မရဘူးဒါကြောင့်စာသင်မှုကိုတချို့ကထင်သေးတယ်ဦးစင်တို့ဗမာနိုင်ငံမှာရိတ်သားနဲ့စာသင်တိုင်းနည်းနည်း conflict ဖြစ်တာရှိတယ်။စာသင်တဲ့ကိုရေးတာရနည်းနည်းထင်သေးတယ်။ဘာလို့ဆိုလွန်မြောက်ကြောင်းကိုမလုပ်ကြဘူး။
ตติปัฏฐานถ้ามันรู้ไม่ติดบ่มณีก็อึดโนวิโตริมัตตินเนี่ยแต่มาป่าละมะล่ะพ่อพี่แม่ป่าเตียนอ่ะเลยโหเรียอากูเนี่ยป่าเตียนอ่ะเลยซาติงโกเตียนอ่ะเลยไม่ตินโลไม่อยากกูไปด้วยเลยจริงๆพี่ล่ะซาตินน่ะยังตินโลไม่อยากกูตติไม่ชี้เป็นน่ะตินโลไม่อยากอกคงเปล่าเลยเปลี่ยนไม่ชี้เนี่ยเปลี่ยนอ่ะอกหมาเลยไม่เปลี่ยนอ๋อมะหมาอ๋อตติเนี่ยปัญญาสอนอ่ะแต่ตติปัฏฐานเป็นบ่ผู้ชมป่าเตียนเนี่ยอ่ะ ကျောင်းနဲ့ပတ်သက်ပြီးရေးနေရတယ်ဒါရေးတဲ့ဆိုတော့ဦးဇင်းတို့တရားပြောတယ်ဆိုတာတရားတယ်စကားအားလုံးကပြောခြင်းတဲ့တိုင်းထွက်လာတာမဟုတ်ဘူးပြပြောတင်တဲ့စကားလုံးဦးဇင်းယူရင်းပြောလို့တခြားကြောင့်ပြောဒီစကားမဟုတ်ဘူးဒီချိန်မှာပြောရင်ဒီစကားတတိပဋ္ဌာန်စကားပြောတတိပဋ္ဌာန်သက်ပဲထွက်တာတခြားထွက်လို့မရဘူးအဲ့ဒါပါတယ်တတိပဋ္ဌာန်ဒါကြောင့်မို့ဆရာတော်ကြီးပြောတယ်မင်းတို့ရေးတာဘယ်လိုပ
နေတော့အဲ့လိုပြောခံလို့ဆယ်ရောရပြောတယ်အေးကွာသူတို့သနာဘူတော့ကောင်းတယ်ကွာတယ်ငါတို့ကသာသနာပြန်ပွားအောင်လည်းလုပ်တယ်လို့သာသနာတည်အောင်လည်းလုပ်နေတာသူတို့မသိဘူးတဲ့ပရိယတ်ပရိယတ်ပတိပန်ပြီးတော့ပတိဝေဒပတိဝေဒကအောက်ခံအောက်ခံတကူရောက်ဖို့ဆိုရင်ပฏิပတ်ရှိဖို့တော့လိုတယ်ဒါမှမဟုတ်ပฏิပတ်ကဘာပြောတာလဲအချင်းကိုပြောတာအချင်းဟာ study of learn လေးလာမှုမရှိဘဲနဲ့ကျင့်ဖို့ဆိုတာမဖြစ်နိုင်ဘူးလေးလာထားတာဟာကိုကျင့်ရတယ်အခုသင်ထားတာပြောပြီးသားမျက်စိရုပ်ပြီးတော့ပန်းစင်ဒါလေးကိုနည်းနည်းလေ့ကျင့်တယ်ဆိုအခုကဘာလုပ်ပေးတယ်ဟာလဲပရိယတ်ဟုတ်ပြီဥစဉ်တို့ဆင်းသွားတဲ့အချိန်မှာတစ်ချက်လောက်ဝင်လိုက်အဲ့ဒါဆိုရင်ညဉ့်ညံ့မှုရတယ်အဲ့ဒါပါလေတွေ့ရဘယ်သူမှပြောချင်းလဲဒါကြောင့်တတိပဋ္ဌာန်ကိုဘယ်သူမှကြော်လို့မရဘူးတတိပဋ္ဌာန်တရားအားမထုတ်ဘဲနဲ့ဖရာရဟန္တာဖြစ်တဲ့ပုဂ္ဂိုလ်လောကမှာရှိကိုမရှိဘူးလမ်းလျှောက်သွားရင်လည်းမိမတရားပြုံးတာကြည့်ပြီးတော့ရဟန္တာဖြစ်တဲ့ပုဂ္ဂိုလ်ရှိတာပဲသူကဝိသုဒ္ဓိမပါမလားမျက်စိဖွင့်မထားဘူးလားပေါင်းမြင်တာလေရုပ်ကိုမြင်တယ်တန်းစံဖြစ်မဖြစ်မသိဘူးလားလုံတော့ပြီပြီးပဲဒန်းအဲ့ဒါပဲတော့ဝိပဿနာထူဆန်းတယ်ထိုင်နေစရာမလိုဘူးတဲ့ဒါကြောင့်ရှောက်လဲရရတယ်အိတ်လဲရတယ်ရက်လဲရတယ်ပြီးရင်ထိုင်လဲရတယ်သမထမရဘူးသမထပါပဲလေသမထအိတ်နေရင်အိတ်ပြောသွားတာသွားနေရင်အကုန်ပြောက်တာမရဘူးသမထသွားနေမရဘူးအဲ့ကြောင့်ရှောက်တယ်ရှောက်တယ်လို့ရှောက်မှတ်တာဘာမှတ်တာလဲရှောက်တာရှောက်တာသမထလည်းဝိပဿနာပဲကန်တယ်ကာယ ानु ပဒနာမှာဟုတ်ပြီကာယ ानु ပဒနာတော့မှန်သွားပြီတန်ပစ်စင်အဲတန်ပစ်စင်သူပြောချင်အားကြီးတော့လို့မှန်တဲ့စကားဆိုတော့မြင်မြန်ပြောချင်တာတန်မှန်တယ်မှန်တယ်တကယ်မှန်တာအဲ့ဒါဦးဇင်းတို့ဒါ English ဖြစ်သွားပြီရှိတာနဲ့အသိကတွဲသွားပြီအဲ့ဆိုရင်မမားတော့ဘူးအဲ့သတိပညာပဲအဲ့ဆိုရင်အာရဏစနေပါရပြီနော်ပြီးတော့ဘောစင်တယ်ဗျာဘောဇင်ကဘယ်နှပါလဲဘောဇင်နဲ့တည်းရှူရတယ်ဘောဇင်ကခုနှစ်ပါပါလေတင်းတတိနဲ့ဓမ္မထွက်မလာဘူးဗျာဘောဇင်ခုနှစ်ပါမရဘူးလားမရဘူးအရှင်းတယ်အဲ့လိုပြောရင်ပြီးပေါ့ဟုတ်မလားတတိရယ်ဓမ္မဝိစရရယ်ပြီးတော့ဝိရိယဝိရိယပြီးတော့လေးပီတိငါပတ္တိပတ္တိ6 ဟော6သမာဓိပြီးတော့ခွန်ဟောဥပက္ခဥပက္ခအဲ့တတိပဋ္ဌာန်ရှုရတာတော်တော်လွယ်တာပဲဒါမဲ့လွယ်တယ်ဘာလို့တတိလွတ်တာနဲ့လွယ်လွယ်သွားတာ तू ကရှုရတာတကယ်လွယ်တယ်အဲ့မကြည့် तू ကတစ်ချက်ဝယ်စွန့်မှန်ရပြီ။ဘောဇင်ခုနှစ်ပါးရှိတယ်။ကြည့်ပါ။ဘောဇင်ခုနှစ်ပါးဆိုတာဘောဒီဘက်ကေးမှာပါပြီးသား။နောက်ဥသာနှမ်းကြည့်လိုက်ပါတယ်။အဲသူ့ကဘယ်နှားနှမ်းမှမသိဘူး။ဟုတ်မလား။ပါရမလား။ဘောဇင်ခုနှစ်ပါး။အဲဘောဇင်ခုနှစ်ပါးကိုရှုတဲ့နေရာမှာနံပါတ်1ဥစဉ်တို့တတိနဲ့ဆမ်းမယ်။တတိတဲ့။တရှိသလားတဲ့။ကြည့်တတိတော့တတိရှိသလားတဲ့။စ
Tapi mila. Tadi si orang dah jual ni lah. Tadi si ni dah lu. Ah, show nama. Tadi si dia surau. Tiada. Tadi si dah la. Ne. Masih bula. Le, angso. Siapa balo mana? Kuala apa? Siapa me? Tudeh apa? Tuduh me? Araga? Tenet do. Asal masih bula ni? Tiba ga? Masih lah, masih. Si lah mah, lulu ni ya, li, si lah mo. Si dah lah le, si bapim le. Tu dah siapa? Tapi tadi ya jodoh lo, meja boleh. Tadi si dah go, ni, tadi kan awak jodoh le. Tadi masih busu ni, tadi buang, low de, panas cede. Kamu tu no, tadi ni apa dah bisuda, sudah. Nama tadi si dah sura. Besin ram le, pide kami cahin baju kuat. Ah, muntah muntah. Arah besiun ni dah. Tadi pade sural le, mati bu. Tadi mesiu sural le, mati bu. Mesiu sini, orang laut le. Si besi sini, tu deh le. Jira ni nam dia, di mana jira la? Nian long lu, nian long lu. Asal tu ayah biji bima, no? Te, si deh la. Siapa yang balu amal eh? Dua, tiga, empat, lima, enam, tujuh, bulan eh. Asal lagi kan? Siang lupa. Pernah cek le? Tak be. Ada dua. Tapi mahu siapa so? Binya. Binya so apa le? Di telar eh. Di? Udin atau? Mati bulan? Tiang lupa. Asal tu dia cuma dah ni ama, kami sana wajib jizo, kami sana dah sih tahu tu nak jire, kami sana nak pada itu, tidak lah, tidak. Ti ni esok kami sana mau jumpa ni, kami sana ah show deh, show deh, show deh, show deh lo, tu dah. Ti, kami sana dah nak pada itu tu nak mati malah, mati bu? Asal ni, kami sana show ni deh, show ni deh, tiang lo, tapi, ada, pale bos ni, dah sini di dalam guria, guria sesiji, koko koko, guria lor sesiji mampu bau. Tak kuasa sih jinam mabalau bau tuah. Tapi mari dia buat segera. Wuria, sih dah lah. Kuku biasa ada, cio. Kuku biasa dah. Wuria sih dah lah ada. Sih dia soin, kau orang lupa, masih ulah. Cio, asal tunggu ada. Asal tunggu, sih lah bismillah bila. Tunggu ni dah, sih. Tunggu lalu, sih lah mana? Ah, sih lah bila. Sih lah mana? Ah, lepas piang ni lah. Piang tu lah mau bu. Kau tuan yang bapim leh? Masih dah, masih. Siapa yang? Siapa yang bapim? Bapim dah leh. Si dia soeh. Lo dah soeh si dah. Masih buat yang. Cepat cepat, siu siu tu. Macam mana aku? Siapa dia aku? Melu biro pidi. Pidi cina leh. Cina masih dah. Masih buat lah. Biar si. Si dia soeh. Tuh dia orang tu. Masih buat soeh. Si lah bi soeh. Ati ni ada, tuder lah ada, tuder lah ada, tuder lah mesti, tuder anu tu semua, tuder tahu tidak? Ngaji PD kena bi, asal PD pi dah, kena bi semua, pi biar deh, biar ni deh biar, nama pi biar biar ni lah. Di leceh aku, aku seno panah deh. Biro pada di, ni ini dah, kuyo sebab ni ini dah. Biro, temadi, temadi, ya nebi lah, ya ni, kaya me, meja bula, meja ini si anu, si, ayah mama, jalan mama. Pie, pie, lara. Pie, pie, biro. Pie, pie. Si dah ni? Si dah si mana? Tuda lah bising. Si dah si dia lah. Macam mana bu? Belah bu tuda tuda. Tuda dia sugera kat sini dia dua lah. Oh, ni dia ni ni. Mau bu? Di sini dia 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 dua. Tambah di sini, obu agang lah. Agang lah dia sugera. Naga, kong biru. Esok ini, si ga dia dua lah. Naga. Lagi biar. Ati kena, mesti ubi atau ubeka. Ubeka? Mereka ubeka dong, mereka ni. Ubeka sih dah lah. Pasi nama dia, kami sana ni, long long cari dia. Ubeka sih dah lah. Sih, tu dek. Mesti sih orang tu dek. Ada? Panen dek? Pasi. Biar, nak tak kuat sih dia. Ada kata sa. Tessa, tessa, ada.
သစ္စာဘယ်နှပါရှိရလဲသစ္စာဘယ်နှပါတေဒုက္ခနှစ်သမုဒယသုံးဒါကလေးရှုလို့မရဘူးလေဒီတော့ဒါရေသွားသွားရှုမှာတော့ဒီတော့ဆိုချုပ်သွားတာမလားအဲ့ဆိုရင်ဒုက္ခဆိုတာကဥစဉ်တို့ဒုက္ခကိုနားလေရတယ်ဇာတိဘိဇရာဘိဇရာဘိ ဒုက္ခစရာပိဒုက္ခပြတိပိဒုက္ခအပိယိတံပြောကောဒုက္ခပိယိပြတိပြောကောညာပိစ္ဆာနာလည်းပဲဒီအဲ့ဒါမြေနဲ့ဆင်ခြင်ရတယ်မြေနဲ့ဆင်ခြင်နေဖို့တန်ဆွမ်းမှုကင်းတယ်ရှုရခြင်းမှာဒါရဲ့သစ္စာရဲ့ဘလို့တော့ရှုမှာတော့ဇာတိပိဒုက္ခစရာပိဒုက္ခအထောက်နားလည်းမြေနဲ့ကောင်းတဲ့ထက်ပြီးနေရတယ်အဲ့ဆိုတွိုင်းနေလည်းပဲလူတွေနာလာတွေ့ရင်ဒါဇာတိကြောင့်ဟိုလာဒီလိုအိုးအိုးသွားနေတယ်ဆိ
bu, eh dah gua mian lo kain dah. Doa mian? Suadi lah. Paham asin lam ni nih. Temu dia tak siam lo bu. Pau di nih. Di eh? Paham apa siam lo? Temu dia, pada temu dia le tuan tuis ni ya. Belu doa gua tiang lo. Tanya muka ya, nubat dah ada di belakang deh. Doa syara le. Doa syara eh? Doa Tui mabo, doka tui bisu kira korang nak lagi dua, tu baby dah. Doka kau mabo, kaya ga doka mahu la, doka mabo la, kau dua ni ada dia korang. Eh nak lagi, madi mana? Mulai ni, kau nak jauh ke baby? Kaya, wudena, se, jema. Eh doka ga kau kau bisu ye, panai lagi mana? Eh ada aku bawa mahu di de, panai lagi mana? Kaya ma, tengah ye. Kaya ne like, kanza mu tinsha ye, wudina ne like, ti mu tinsha ye, ma mu tinsha ye, tama ne like, tui bila, tangan bane shu me zuat si la, tangan liba selong cuanjin ni ma ya ma, aku kaya be tinha ye, kaya ne like de, si ne mana mana pi goyo, ma ya bu, kuani dia de, ala jauh sini lo, ini baga, tiada sekian lo doa, jauh ne ne kuani jauh sini pi ke de. Tadi mata ramah mata ramah mati bu, kualu miao dah. Jadi, tadi betul miao dah. Kaya, wudina, se, cema, cema mah doka mah bawa tu sari. Aman dia. Kanda cema suzong bidaga, suzong bidaga kaya, kuga doka bisong meh. Kanda suzong a, wudina. Tapi kualu miao, ti suzong a, se, mana suzong a, cema. Aduh tu bawa aku dia. Tahu ni, temu dia. Lulu, baby dah. Tuk aku tilo. Pajau tidak ne? Tilo lah, mesti tilo lah. Pajau tidak ne? Abi biar. Ada bau ni. Tadi, petan. Siapa pasir de? Anu, petana. Kenala, cetala. Tahu ni, bau dia apa dia? Tahu ni, di mana ni penapa le? Tesa. Lewat sih bila tu satu mabo, dah so ini zaman nubatan ada tiga macam tu, penuh ku cuma lu ya deh. T, tahu yang mana yo? T, pale? Ni, warna, mana pale? Ngapa? Ni, kanda, mana pale? Ngapa? So, a, yatna, mana pa? Sana pa? Biro, li, bo. Sen, koneba, nga, tesa, tesa nga, so, si dah lir, no? Ni lor ada tesa belum macam belum jauh, ni lor ada tesa belum macam malu, jala, macam apa? Asalnya, tangan teman ni sudah, tangan teman ni sudah macam ni, di tempat alam wa, kaya ni kena, macam siapa? Tangan kaya ga, panem yule, yang mili, yang mili. Nampak tak? Kaya ga? Obi, a, na, pana, ne, iri, ya, bo, biro, to, san, sen, le, ko, ta, ta, nga, ja, biro, cha, a. Tu, ba,
Asal balas lagi senarai. Wira. Wira nama mungkin kan? Tunggu ber. Jadi, eh mungkin jauh terlalu kan? So, cai. Kalau mana, nanti terlalu kan? So, ada kan? Macai. Ini alam tu barang apa le? Pie, pie, biru, pie pie. Ada urut sini tu, biar saya ambil urut. Hobi lah, tak wira na. Rasa wira na lah kumio. Say, say mati dah urut sini tu. Cai deh, macai bu. Dah apa sih dah? Kalau mana, cai, macai. Tara gaya, wira tara gaya. Tara doa ye, wira doa ye. Tara moha ye, wira moha. Saya kau dijin sedih dijin ali. Loba doa moha soin, loba musai, doa musai, moha musai. Biar kama sei, mehgo sei. Tapi, ada mah bar pin mah pin aye, China. Tiada aye, Odessa. Tamari sih, tamari pin dah tadi. Tamari mah pin, tamari mah pin udah tadi. Tapi ikan dah ali. Tapi bibi, tadi berapa? Lima. Asal tadi berapa lima aku tua. Hima pares segelung ni pemain semuanya. Anu, pa, tena, tadi, pa, chan. Anu sekarang tu kuzi. Anu ye, pa tena ye, tadi ye, pa ye, chan ye. Anu lom ne? Malu. Cepat tu lom terjadi. Di sana. Tangan apa le? Tama. Cepat out ter. Siapa terjadi lah? Ku pernah usah me. Suatu tu seno sanji me. Pa usah le semuanya. Agong dong sini doa, when, tu, di mana terjadi loh yang, no? Anu ga, atat atat de, biro badan aga, di de, tadi ga, tadi de, panga, ani, kabiru bo, ani, thana ga, tidak de, tadi go, ati ne kabir atat atat, sin ti ne ba de, tadi biang lo. Ya, bu. Kami tu biola, tadi bebiola dia. Pada dia tu seno tiang. Hobi no? Asal yang tu seno wind tua go show ni dia. Wind tua ga pin ya. Tahu mami ni pin ya. Hobi sana pin ya na sana kita sama show. Pian lebe pin ya na sahur awal ni. Wind tua go pin ya na sah. Kami pin ya na sah sah ni bapil alai soye. Ti alai dui, wind alai dui, mesiu la. Ti dia soye patah itu bo malu. Asal ni. Cilai berapa malah? Ka, ya. Hobi? Ayah masa, ini alih di, ulah di kanzam ini. Wedan na. Tiye? Cai dalam tiu la. Cai, hodam la. Cai dalam, ini cai dalih, cai dalam di, pin, apa pin le? Showin? Takanya, ayah wen tua uli, piham yang malu mana? Wen aku, tua tua dah aku wen. Asal ni, apa ni asal ni? Apa ni ale? Apa tenshar ale? Tenshar alai. Lo kuku bersu, suatu tu wind tua gua berku anu sabi asal ni. Kaya, anu pada na tadi betul. Siapa pada itu? Tadi gua, tadi boleh ti, tete shoot. Tapi, ah kaya ushui ni apa ni asal ni? Kan sama tenshar ni, te, wira. Wira na gua. Tadi ne inya bawa tete show, tapi bawa show itu jodoh mabu, tensha zua pola deh ha, bermabel le, wentu bermabel, tapi telung ne nemiau lah tu, jadi telung ne mabu ne telung bani le, lelung selong, cuma kami di dalam zoom di dalam, kena mabau lah, rubeh, kena, asalnya, jauh asalnya, puma, ima bawa, puma ima, kena, pula ida u kena laga. Wira, pula ini dah di dah kan? Si, tiada cai deh. Kalau si, puni deh ini dah kan? Kaya pemalol le. Tercepat mah melobu, tapi loyen papi mah mesibu. Tam dasuin, balau show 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 lumia aula. Cepat balau show show deh tengah mah aku tanya macam beri asyua mana? Asyua gua sih nak tengah mah. Sih tau dah, kira ada nasi napa? Siapa show la, ada na, melalui bu, mesti ya min dua ni ya, agam min eh, min he ya alam sini lo, macai bu sini, macai bu tu si, ayam macai dia tempah macai dia boleh, macai dia lo si, pasau macai dia sura nama di,
ใจดาวกูสวยอยู่เลยสวยตัวกูมีนาใจบีตู้เนี่ยขวาตัวเรามาใจเท่ามาปลาละใจเด็ดใจเด็ดใจเด็ดดูชูบ้าอาจจะบ้าจังใจจ้าเลยตู้เนี่ยงาชินิลุตัวหมดตู้ปลาลุซาดีบีตู้ยาโยยกองลุเอร่ายิงหัวไหลปลากองเลยเปลี่ยนจีงามาตัดดีชีลาตัวแต่เมื่อชีเดียวสวยยิงชีดาวดีเนี่ยตัดดีอาจจะตัดดีชีดาวมาเปลี่ยวสิเนี่ยตัดดีไม่ใช่ยังพอลดได้ชีละ อ๋อบ้าสิบ้าสิบูอ่ะตัวนี้เป็นเลี้ยงยังไงเลี้ยงแบบนี้ทำไมเลี้ยงบ้าสั่งลงจามาเยอะนะบ่บ่วิ่งหน้าทับบ้านเดินเลยแบบนี้เป็นยังไงบ่กูสิเดกายะตะคุดันเลยแบบนี้เป็นยังไงบ่กูสิเดเขียนส่วนนี้ปานนี้ตัวอาณาปานนั่นเนี่ยอาวุธน้ำมันสิบูอาณาปานนั่นนิวรณ์นั่นเนี่ยเป็นยังไงบ่กูเลยสิเดแบบสวัสดิ์วิ่งกีดามันเที่ยวส่วน ฮ่าฮ่าคำนี้สนานดีกว่านะมันดีกว่าเปล่าเลยส่งอะไรด้วยเนี่ยดูดีอ่ะก็มันดีด้วยนะใจดีสิบอกรู้เลยใจดาวดีอ๋อตัวชินเนี่ยตีออกมาก้าวดูว่าเปล่าหรือเปล่าเลยเดี๋ยวเช้านั้นตัวเปล่าละเช้าวันนี้เราจะทำยังไงอาจจะพาชูขึ้นมาเลยฮ่าฮ่าคำนั้นมีเนี่ยรู้ละเช้าวันนี้อาจจะว่าชูไปพี่ด้วยเลย ใจดาวุโรตีเบเนมินาเลยมินาลูกไปพี่อะไรก็ไม่สนับพี่ดาไปเนี่ยชูโอ้ไปรู้เลยรู้เสียไม่ชิบูทำไมพี่ดาวุโรตีบ่ตุตีเดตุเต็งตีเดพลากองเลยตีอยู่ในระดับมหบูที่มันจีโอ้ใช่ไหมตุตีตุตีไม่ชิบูปีนยาไม่ชิบูชิบูได้ประตูสิบตัวเลยเช่นนั้นเลยตัวเช่นนั้นเราไปพี่อะไรอาตุบะมาเก่าหมดละ ถ้าสมมติสิเว่ยพอพี่เจ้าหนีตัวใหญ่เลยเดี๋ยวถ่ายมาหมอบูทำไมมาดีรู้หรอไม่ยากบุญแต่ตีเนี่ยตีตาชินีในวันนี้เลยแต่มาดีอยู่ตรงที่ไม่เบี้ยวพี่รู้เลยตัวคันดีก้าแต่มาดีปอดเช่นมาแต่มาดีชีเดพี่เปล่าตัวแต่มาดีเอกกระดาษดิอารมณ์ไหนมาตัวป่าเราบุญเขาทำมาละแต่ยังมูงาแต่มาดีมียาวสุดละก็กู้ซะมาพี่เนี่ยพี่ยังวิสิกิสารละเลยก็กู้ซะพี่ไปยาวมาเลยอ่ะไป วิสิกิสาพี่ไม่ไม่ยาบูทำไมตุลุอัตุนี่ด่างะอเปรลพูเย่แม่ผู้ยาพูเย่ทำไมแม่กูด่าละกะวิสิกิสาอเปรบุ้มบ่ะกะพารุอัตุนี่ด่าเลยที่อัตุนี่ดูไม่จีเลยอเปรล้ออ่างเนี่ยที่อ่ะกะอเปรกุมล้อสีด่าเปรที่อัตุนี่ด่านะล้อด่าต่างมาเลยที่จะด่วนยี่อเปรไม่จะบูสุยบ่าวันอัตุนี่บุอเปรจ้าเสียจังทำไมตุลุยามีอยู่นะเว เดี๋ยวจะมีอะไรพี่มาเลยพี่มาอยู่นู้นไปจ้ามาสรุปจ้าลูกอากูตีไปเนี่ยอาทุดาไปจ้ามาเจ้าลูกละจีไรก้องหน้าบ้าไปเลยนิวรณะก็ไม่สนามบ้าละอาจจะกูเลยรบมาบ้าละอ่ะตัวไหนมาตีนซะอากูตัวตีนไปพี่ได้เลยตีไปแทนทำไมไอ้อากูตัวเป็นผู้มาละมาบ่บูบาเบด่าละเลย แม่ไม่อยากเอาแม่ตาบีดาบ้ามันลูกดีเท่ามันพี่น่าเดออากูตัวอาลงตีอเปรกูไม่ชอบอ่ะไปพิสูจน์อนุเดียกิริดาเย่วอทานะกิริดาเนี่ยเชื่อไหมวอทานะสุราที่มาก็ไม่สนับอากงละไปพี่ละเลยอ๋อเนื้อไทยยังแค่ละเลยตู้จนตุ้ยจีนละเลยอะไรวอทานะไปจ้ามาละจ้าบุสิไรจ้าบุเด้อ๋องั้นก็ไม่สนับพี่นี่ก็ไม่สนับพี่ก็ไม่สนับพี่นี่พี่เด้อไปพี่ละเลย ตัดดีอดีบ้างเนาะเปล่าป้ามานอนดำยาบ้านเนี่ยดีเดียวจะอาถอบเอาไปลงวะมาจับบ้านเนี่ยนี่ละเลยในบ้านเนี่ยนี่เดียวยาแต่ยังตัดดีบัดแทนเนี่ยจะอาถอบบ้ามาหมาสียาบ้าบุตัวเปลี่ยวบิดาใจมาใจสีใจยังใจเดือดรุ่ดีบ่มาใจยังใจเปลือดรุ่ดีบ่มาใจตลุลุใจตลุลุมันเล่าเนี่ยเช่นเนี่ยเสกุดีเลยเอาใจเนี่ยใจเดือดรุ่มแม่ไปพี่เลย ใจดำมาชอบไล่มาพี่เลยนิวรณะชินีอ่ะที่อะไรใจอีสิใจเด็ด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 บ่ไปเลยมาเบาละมาลงในส่วนที่คุ้มมาเบาทำไปแม่มาดีในสุราดอกมาเบาอย่าตีอ่ะแม่ตีบุตรเบาเลยแต่ตีไอ้เนี่ยลงมาพี่เลยแต่ยังอับประมาณเดียนะสามบาทเดียท่าเบาพอแค่นั้นเลยแต่ตีพอแค่นั้นแต่ตีจะลงเนี่ยไม่ยากบุตรแต่ตีบัดแทนมาพี่ได้ละพี่ได้แต่ตีบัดแทนไม่ใช่มาบาละ นุบัตนาบาเอราวดูมุพอราวแต่ที่พี่แทนเป็นบาเลยลีบาบาลูเลย
Pinya dulu deh. Tapi tradisi ni pinya sih uji deh. Betega ni, di tega. Tradisi ni pinya masih bu. Pasal tamat tadi, tamat awam, tamat ini, jadual deh, bogori, pai deh, sendiri. Tradisi ni mau di tega, pemain shuma palam deh, andu pada nara. Tu biar kita kaya, urina, se, demar. Ini alam di, bahu di kat topi dale, ati go di kat topi deh. Kuah bali belu dale. Tadi level luna, pangai. Tadi petan tu, anu petana tadi petan mabeh. Ada ni pun boh. Paham mana punya, diwa mana miah mana punya. Cao leh macam ni. Tiada dah dah lalu apa? Yeye yo. Pernah biar pihak yang dia yang tengah yang ni biar. Lautek kan ni macam buat dia atur dalam yang apa jam macam ni. Paham macam ni. Kudo lautek lu apa jam macam siapa? Lu palu ni lah, aku tu lu ni lu lah. Aku tu lontong apa jama macam bu, aku tu lontong apa jama, cakap dia sendiri tiada kau jauh nak holol lah, tiada melayan dia atau lo, ya bu, tadah mesin dia atau lo melayan, tadah kan melayan, tadah ya terati organ deh, kamu kah boh kah dito kah wizo kah sura, oga liba bu, coba sini dok, kain mana tadah si bu lo rendah dia, jom bila, uzin jual lo, kau kau yang jemun itu apa, uzin tempat apa sih dah? Lama amak kan ada, berdua amak kan ada. Tua kado, show naik. Tandai tiga, angkali tiga, cinci, angkali tiga, cecen bima. Tapi map jauh bida, tadi, adi, sama. Tadi siapa nak? Mia bu, adi siapa nak? Tadi ya, adi ya, bibi, erama, erama. Tadi dia bolai, tadi dia bolai. Mia bu. Tadi boleh, tadi boleh dalam jamai. Tadi boleh, tadi boleh dalam jamai. Tadi ni tadi kan, acah-acah poni, jaku jama. Poni aduin, poni aduin. Nenek tadi tadi cerdah, nenek wilai ye, poni la. Nenek buwe ye, nenek buwe. Aku kan, nenek mumpam mumpam buwe malah. Isi be, tu biar biza, mami nene biola. Biar biar jibe cai lai, cai dah lulu. Pasal cai dah le. Tu biang jauh jeda, bodoh. Anu biasa nak kau le. Tu biang jauh jeda, tu biang jauh jeda. Tapi tu biang gua, mih. Cai mu, biang. Ibu, oh, siapa? Cai mana cai di dia lor. Tapi kebiar, tadi pernah cai mana cai. Paham tak sih mumsiu? Mih tuan jangan tuan lajen lah. Tuan rau roti, lara roti, pora roti, cai da roti, biora roti. Cai dia luna biola. Di, madi ne, biang gua, tihu ro biora le. Madi ne tuan biang bahmi le. Dusra pita de, eh sunno, ja. Kau bina, eh sunno, tadi pita, leba. Tapi cuman ni gu, pita de ma, usen udah sunye, senjizo ma, kaya ne, uhirna. Kena aga, sayi ne, cema aga, nene kade sunye, tegi cilai, cema aga eloti, makhebu, tuai, lai, lausai, biai, suwe ne, alam ti nai de, taja mu, tadi pita leba gu ta. Bayar bayar lo, tidak. Kami tahu ni, nale orang cuci ayam, cundeh, cima, cundeh. Tadi berhan, kuku kuda, atau cah mesuhi. Tadi ni adi, cah dua kah mesuhi. Adi bawa, adi, ya wa beri. Ada jadi apa yang terus ini ane, mimi do ni senjena ane bawa ma. Mianjang nasi ti disuje, arnawi lalu dah cima. Tanya senjena pihdaru, tiba. Tanya senjena pihbu surale, tiba. Tanya senjena baca pihde. Tanya saya piang belum lom le, lom apa piang belum cuzam le sura gu, tibi do, ni senjena ne, tadi adi gu, atta buah mian ne do, sura gu mian, kicia bazi kau ntar. Mibya. Eh, aji le, piobi dali, pogo mudu le, cuma kami mudu le. Kaya ne wira naga tu dua li, araga tu na aji dah, so na mu agam ne dua, ngalum macam bo. Teman ne sega, tadi aji dah, hodam mana? Biar uzin biasa ada tu kisah, siamu bo, uzin do di pinya bar missing bo jumbo no, jangan masih de jumbo, ay jumbo uzin do di lasa konen de waso dengan kasih de, uzin kena biang me, kena biang me suro di matenya no, tapi biar oma bo no, sakonen de, dia masa konen hodawa sakonen de dia biang me. Nasanya ni biarlah uzin sedentari.
Asalnya, tegelu, uzinya tengah panas lah, mana rau. Lujin deh soin terbahu, tu uzin naunya lulu jare. Nau terpah mat lulu jare. Tapi bidua apa no, uzin hodua itu, uzin wasu biar mali. Cang si deh so wasu biar me. Wasu terinci bi surane uzin cang sab biar me. Tadah nanti ye pilih rau le. Ada jauh uzin lo se alir si dahu, lo boh menegaro. Tegar dia ulah biro, tain dia lulu abare. Babe biro, jisu tin dia babe. Nera miara orang matui nih, ngaruh dalam dalamnya mulai orang matui nih, no, alu tui lor apa, trauma lupa mah mahabu biro, koko sari, wisegi sari nih, wahu pihatnya ada deh. Nainder law tada sene, ati cah biro, lune aw, cuci apa? Nera miara nih, misalnya, wah, tu mian shui lune ngaruh mulai nih, bu, tu mian tindih lune ngaruh mulai, ngaruh tadi lah lura mian, topa jodoh malah, ati dim lah, mahabu bu, korang mana, uzin do, sabi mati nih asih bade. Kau ini doa ka, nenek lura lu, jual lu, maya bu. Ani lura mianon deh, pangcana jilo, mesan bu sura mian, biok kwen, mesi bu, koram la. Cai dalal lu, ame lu dalal tiba. Mian mian lubi, nenek di mesuin, macam bu. Nenek lubi mian mian di mesuin, no, tembare. Kau sendu cang orang, piang, sabya ama. Kata tadala mian ma, cang mesi lu, maya bu. Ada jauh sendu, tren jodane, sana jauh sendu, cuci ame. Aso alo, kudo, pawine aw, cuci aja ba. Kau piang lu jawab. Thank you.